alone be then certain no then I'm something him the eye by shame pit paya shin more than the own changes of it she go puzo umyo man ship grow java so Namo Tata Bhagavato Arahato Nama Dambo Tata Namo Tata Bhagavato Arahato Nama Dambo Tata Namo Tata Bhagavato Arahato Sama Sambo Tata Tinendu Tinandamyalo Minglava Dini Natal Nesatakune Thong Laba Neset Kone Uno Patan Tinatama Bono Kusuin the Wana Pisi the Wana Tadi Uno Ura Warabu Lila de Kama Usually Shibura Lura Bono Pesa Odin Read them out in a baby Presa the Mova within a baby Patan a baby Usually Shibu Luabare Pajala Susan Ubanidia Bisibu Tende a Kamaroga Usually Shiban and Loda Lodiga Ubanidia Akide Mia people Maluabu Subazobia Mar and Maraku, you know, Bogo Diao Nine, a mouth Gauchiness we, Pali Baba, Tata, but the Ga that Taya. He's a colonial Makeba, who's in Bioke Pubare. Tata, Market and Margo, but the Gadataya, Pay Piao Sage Junga, not time a piano, no? How you tell me? Macon Dago look at Bogo, you just ship look at the law. Count down load Kama, you just ship about it. I mean, count down load Kamajaro, was in a deep particular down. Kali you jabbe, the English beautiful as you know, vision and a mission one, no? Mission complete people saying vision ship about it. I mean, Jama bono, Yesiga Balobe, Jende Bio, a deep jay. I mean, Jerabe. Mesia Block Jeda, I think I Jin, I mean. Jiname, do no Bora Warabu, Lila de Kama Bono, Kumashini de Lobari, Dolari, Mohari, Kinla. Loba Kinesurane, Mana, Jodoame, Ada, the Bibine, Jolame. Doda Kimisurane, Idamisi at Harajobida Piame. We don't market a man but the be known that soda, Mishiziabu, Moa Kimisuin, Hariga Nodaba. I can't let Lama Bono, that. You know, he do issue they know about it. Who was in the Tama they were not that go, you needed Kama, Bodha was no, Mudet Habare. 2 years you a jet Pantanga to Kudebe. Araga, neighbor. The man neighbor would want a lemma. So there's a gloomy perfection to that down. Professor piece of my belly. Ara was no bar me to Sakao, Father Pianara, no? As a Guam Nebido, Bora Wara, you had a pogo the other pide, Neighbor and Duamale, how does so we mellow? One needed lamb. Do the Bogori Chinigon and the dream Macon and the dream. Cowie, Mida, Murida. Macon, you know, Gruna and Dwala. Did I Ubeka Tabi Dwabo, Bora Wara, Tendonam Hobo, who's in the Gorama Boda. Shilla me Ludia Bono, was no Udiga Bamas no, or the ma of that body. Piadia de Calamajaro, do me da Pramazon Seku Boraga in the middle. Piadia living in it, Kabata in Kalama. Pay the meat of one at Jimes window,
16တင်ချီအထက်ပေါ့နော်နန္ဒတင်ချီဒါ16တင်ချီအထက်အဲကြောင့်မို့စေတိတံတာရတင်ချီရန်9တင်ချီရန်နဝတင်ချီဝါစီကံ9တင်ချီရပေါ့နော်သူရဲ့ရည်ချက်ကလုံးဝပြောင်းမသွားဘူးအောစီရဒါကြောင့်ဦးဇင်းတို့ပဋ္ဌာန်းတတိကိုကြည့်မယ်ပထမဆုံးကဟေတုဟေတုဆိုတာကလုံးမလုံးဖြစ်နေတာနော်လောဘလည်းဟိပဲဒေါသလည်းဟိပဲမောဟလည်းဟိပဲဦးဇင်းတို့နေထိုင်တဲ့မြင်ခြင်းနဲ့ကြားခြင်းနဲ့ဆိုနေတာဟိဖြစ်နေတာအကြောင်းပေါ့နော်ဒီတိုင်းပဲစိတ်ချက်ကမကြည်မနှံ့ဖြစ်နေပဲဟိပဲဟိဆိုအကြောင်းတရားကိုပြောတာပြီးတော့လေဘာတွေ့မှမသိပဲနဲ့ဘာလိုချင်မှမသိပဲနဲ့ဖြစ်တာမျိုးရှိတတ်တယ်ဒါလည်းဟိပဲဒါကြတော့မောဟဟိလို့သူကတောင်းတယ်ဒါဆိုဟိဆိုတဲ့အရာတိုင်းဟာအကျိုးပေးဖို့အကြောင်းဖြစ်နေရောလားဆိုတော့အော်တိကံလေးတလုံးနားလည်လုံးတော့တယ်ဟိတ်တဲ့အကျိုးပေးတာမဟုတ်ဘူးဟောဒီတဲ့ postpone လုပ်တယ်တခါကျရင် display ပျောက်ကွယ်သွားတတ်တယ်ဟုတ်ပြီနော်ဒါဆိုရင်ဒီဟိတ်ကအသက်ရှင်နေဖို့တည်းဘာလို့လဲဆိုတော့အာအရန်မနဘယ်သမီးတော်ဘဝတုန်းကလည်းပဲဖျားဆိုတဲ့အာယောသူ့မှာရှိခဲ့တဲ့အတွက်ဟဲ့အာလောဘအာဒေါသအမောတာပြစ်ထန်ခဲ့တယ်ပြီးတော့သူမိဒါရှင်တဲ့ဘဝမှလည်းပဲဒီပင်ကရမြတ်စွာဘုရားအာအရမဏဒီဟဲ့တခုအမြဲတမ်းရှင်သန်နေဖို့အတွက်ဘာလေးထပ်ထည့်ရလဲဆိုတော့အဒီအဲ့ဒီဟိတ်ချက်ကိုအဒီထည့်လိုက်ရင်အာဒီဝနအာဒီဝနလောက်ရတာမဟုတ်ဘူးလောက်တဲ့အရာကိုသူက record မှတ်တမ်းနေနဲ့ယူထားတာပဲရှိတာဒါကြောင့်မို့အာဒီဝနမှာကုသိုလ်အကုသိုလ်ကရိယာဆိုပြီးအချက်3ချက်ရှိပါတယ်အခုဘုရင်သမီးတော်ဘဝကလေးကနေပြီးတော့စိတ်ထဲမှာဘုရားဖြစ်ခြင်းစိတ်ဟာတားလို့မရခဲ့ဘူးအဲ့ဒါတခြားမဟုတ်ဘူးအဒီပတိမှာစန္ဒာဒီပတိဂေါရမဗုဒ္ဓဖြစ်လာမဲ့ပုဂ္ဂိုလ်တရားပါရမီဖြစ်တဲ့နေမှာဝိမန္တခေါ်တဲ့ပညာကိုခြေခံထားတယ်ဘုရားလောင်းတွေမှာတစ်ပါးနဲ့တစ်ပါးမတူဘူးပညာအဓိကရှိတယ်ဝိရိယအဓိကရှိတယ်သတ္တာအဓိကရှိတယ်ပညာအဓိကက4သိခြင်းနဲ့ကပ္ပတသိဝိရိယအဓိကက8သိခြင်းနဲ့ကပ္ပတသိသတ္တာအဓိကကြတော့16သိခြင်းနဲ့ကပ္ပတသိကြားတယ်အဲ့ဒီအဓိကဆိုစကားလုံးကတော့အဓိပတိကြီးပဲခေါရမဗုဒ္ဓသည်ဝိမန္တာအဓိပတိအဲ့ဒီအဓိပတိကအားကောင်းလာတဲ့အခါမှာဟေတုကလေလုံးဝရက်လို့မရဘူးအပင်မှန်သမျှစိုက်တာနဲ့တန်းပေါက်တယ်ဟေတုဆိုအမြင့်ပြောတာလေဘာမြင်လို့လဲဆိုဖရာကိုမြင်လို့နော်ဒါကြောင့်အမြင်မဆောင်စေနဲ့အမြင်ဆောင်လို့မရဘူးစောင်းပြီးကြည့်လို့လည်းမရဘူးကိုကဇောက်ထုတ်ကြည့်ရင်ဇောက်ထုတ်မြင်မှာပဲစောင်းပြီးကြည့်ရင်စောင်းပြီးမြင်မှာပဲဒါကြောင့်ဘုရားနဲ့တွေ့တဲ့အခါမှာသန္တာတတိပါတဲ့စိတ်နဲ့ကြည့်ဖို့တော့လိုအပ်တယ်အဲ့ဒါမှဘာဖြစ်လဲဆိုဥပါနေတယအာကြည့်တယ်မိယာဒါပုဂ္ဂလောပြီအဲ့ပုဂ္ဂိုလ်ဆိုတာအာရမဏပဲလေအဲ့ဒါအာဒေဝနာဘဝတိုင်းကံတွေရက်မသွားအောင်ရက်မမဟုတ်ဘူးကံအားကောင်းလာအောင်မထည့်ပြရဆိုအဓိပတိထည့်ပြရတယ်အဓိပတိမထည့်တော့ကံအားမကောင်းဘူးဥပမာဆိုပါဆိုသစ္စာဆိုမယ်သာမန်ကုသိုလ်လှုပ်ထားရုံနဲ့သစ္စာဆိုလို့မရဘူးကုသိုလ်မှန်တဲ့ဟိတုပဲအကုသိုလ်မှန်တဲ့ဟိတုပဲဒါပေမဲ့အဓိပတိမပါရင်သစ္စာဆိုလို့မရဘူးဒါကြောင့်ကိုကကုသိုလ်လုပ်တဲ့အခါမှာပေါ့နော်အာရပါရစိတ်ပါလက်ပါလောပါဒါဆန္ဒတိပတိပဲအဲ့လိုအာရပါစိတ်ပါလက်ပါလုပ်တဲ့အခါမှာသူမြောက်မခိုင်းပါနဲ့ကိုယ်တိုင်လောပါဝိရိယဒီပတိလုပ်တဲ့အခါမှာဘယ်ကိစ္စတွေကြုံနမဆုပ်ပါနဲ့စိတ်ဓာဒီပတိလုပ်တဲ့အခါတိုင်းမှာလည်းပဲမတိပဲမလုပ်ပါနဲ့သိပြီးမှလုပ်ပါဝိမန္တာဒီပတိဒီပတိကတက်တဲ့အလုံးမှန်တယ်များသစ္စာဆိုလို့ရတယ်အခုဦးဇင်းတို့ကြုံတွေ့နေရတဲ့အတွေ့အကြုံတွေနဲ့ပတ်သက်ပြီး
တချို့သစ္စာဆိုကြကြတယ်ပြောတော့လုတ်ခဲ့တဲ့ကုသိုလ်ကြောင့်ပေါ့နော်ဘာဖြစ်ပါစေဆိုတာမျိုးတခါကျအဲ့သစ္စာတရားနိုင်ငံတစ်ခုလုံးကမ္ဘာတစ်ခုလုံးကိုပြောင်းလဲပေးနိုင်စွမ်းရှိတယ်ဒါပေမဲ့အဓိပတိမတက်ပဲနဲ့တော့ပြောင်းလဲပေးနိုင်စွမ်းမရှိဘူးအခုဘဝတစ်ခုပြောင်းလဲပေးမှာဂေါတမဗုဒ္ဓအခုသူမေတ္တာရှင်တဲ့လက်ထက်မှာဒါလေးသိကျင်တဲ့ကမ္ဘာတစ်သိန်းကာလပေါ့နော်အဲ့ဒီမှာသူဒီယောက်ျားဖြစ်ပြီးတော့ဗျာဒိတ်ရတယ်ဗျာဒိတ်ဆိုတာက confirm within is mode ဟုတ် confirm ပဲဒီခုနှစ်တင်ချီတို့ကိုးတင်ချီတို့ဒါစိတ်ထက်ကနေပြီးတော့စူပန်တာတွေပါဇက်နဲ့စူတောင်းတာတွေအဲ့ဒါက within list အဲ့ဒါကြောင့်ပါဇက်နဲ့စူတောင်းလို့ရလားလို့မေးရင်ရတာတွေ့ရတယ်တချို့ပြောကြတယ်ပေါ့နော်ကုသလို့တာပဲစူတောင်းစရာမလိုဘူးရှောက်မယုံပါနဲ့ဒီပတိစူတောင်းဆိုစန္ဒကိုပြောတာပဲလေဒါပေမဲ့ဘာမှမလုပ်ပဲနဲ့တော့စန္ဒတော့ပြုလို့မရတယ်လို့ခပ်ပေါ်ပေါ်အလုံးနဲ့လဲစန္ဒပြုလို့မရပါဘူးစန္ဒအဓိပတိလေအဲ့ဆိုကိုကကုသိုလ်တစ်ခုလှုပ်တိုင်းဒီအမျိုးသမီးလေးလို့ပေါ့နော်သူရဲ့ရွေချက်ကတော့ဖျားဖျားပါလို့ဖျားဖျားပါလို့သဘင်ညုတညာနာတပဲစီဟောတော့ဘာလေးကိုလှုပ်တဲ့ဘာလို့ဆိုဆူတောင်းတယ်လို့ခေါ်တယ်လူရတော့ဆူတောင်းတာပေါ့နော်တကယ်တော့ဆူပန်တယ်ခေါ်တာတောင်းတာနဲ့ပန်တာမတူဘူးပန်တယ်ဆိုတာပိုင်လို့ပန်တာတောင်းတယ်ဆိုမပိုင်သေးလို့တောင်းရတာဒါပေမဲ့ဦးဇင်းတို့လူတွေပြောတဲ့စကားနဲ့ပေါ့နော်တောင်းပါရပါကိစ္စမျိုးပါဆူတောင်းပါကုသိုလ်ကိုသိကြလုပ်ပါလုပ်ပြီးရင်ဒီလိုမျိုးလုပ်ခဲ့တဲ့အကြောင်းကြောင့်အဲ့ဒါအကြောင်းတရားပေါ့နော်အဲ့အကြောင်းတရားကြောင့်ဘာဖြစ်ရပါလို့ဤအဲ့ဒါအဓိပတိခေါ်တယ်တော်တော်များများကုသိုလ်လုပ်တာပဲစူတောင်းရမလို့ပါအဲ့ဒါဟေတုတစ်ခုလေတတိကအာနဲလေးကံကအကျိုးပေးဖို့ခက်လေးပဲတတိအကောင်းရတယ်ဦးဇင်းတို့ဘဝတိုင်းကုသိုလ်တွေလုပ်ခဲ့တာမှန်ပါတယ်ဂေါရမဘုရားတယ်လည်းအသက်ရှင်နေပါတယ်အခုဒီဘာမှဖြစ်တယ်ဘာဖြစ်လို့ခပ်ပေါ်လုပ်လို့အဓိပတိမပါမပေါ်ပါနဲ့ကုသိုလ်တရားလုပ်ပါနော်အခုဂေါရမဗုဒ္ဓဖြစ်လာမယ်ပြည်သမီးစီကိုစလှူခဲ့တာနော်ကျောင်းကိုစလှူခဲ့တာမဟုတ်ဘူးစီကိုစလှူခဲ့တာအဲ့ဒီစီကဖျားဖြစ်မဲ့အခြေခံလားလို့မေးရင်အဓိပတိကိုကြည့်အခြေခံပဲ perfection ကိုတောင်းတယ်ပြီးဆုံးမှာပဲဒါပေမဲ့အာဒေဝနာဆိုတဲ့အတိုင်းတခါတည်းလောက်တာတော့မရဘူးအထက်လောက်ပါတဲ့အဓိပတိတက်ထိုင်ထက်လောက်လို့ရတယ်အဲ့ဒါကြောင့်စလို့ကုသိုလ်လောက်တာအများရှိခဲ့ပါတယ်ဒါနလည်းလုပ်တယ်သီလလည်းစောင့်တည်တယ်ဘာဝနာလည်းပွားတယ်ခပ်ပေါ်မလုပ်ပါနဲ့လောဒါချင်းတူပါပဲပေါ်လုပ်လဲလောတာပဲလေးပင်လုပ်လဲလောရတာပဲတဏှာကြာတဲ့ကုသိုလ်တကွာတဏှာကြာတာချင်းတူပဲပါကွာဆိုအဓိပတိပါတာနဲ့မပါတာကွာတယ်အဲ့ကြောင့်အဓိပတိပေါအောင်လုပ်ပါဟေတုမှန်တယ်အာရမဏအာယုံပြုတ်ပြီးတော့လုပ်တာမှန်တယ်အဓိပတိမပါရင် far away ဝေးကြာတယ်နော်ဒါလေးကိုတိုက်တွန်းခြင်းပါတယ်ခန္ဓာရထားတဲ့လူတွေအားလုံးဟာတောကပရိဒေဝဒုက္ခဒေါမနတာအပုဒုက္ခရတာချင်းအားလုံးတူပါပဲ express လောက်တာနဲ့ keep လောက်တာပဲကွာတယ်မိဘတွေကတောကဖြစ်တဲ့အခါမှာသာသမီတွေသိမှဆိုလို့ထိန်းထားတာရှိတယ်ဒီနေ့မဲ့ဆရာတွေလည်းပဲတပည့်တွေရှေ့မှာကိုတည်းဝမ်းနေပြရင်သူတို့ကိုဘယ်လိုလုပ်ပြီးတော့ comfort လုပ်လို့ရမလဲဘုရားဝါဒကလေဘလောက်ပဲကိုနာကျင်တဲ့ဒဏ်ရာခံစားရပါစေသူများကိုနှင်သိမ့်ပေးနိုင်ရမယ်အဲ့လိုမှမဟုတ်ကိုကစငိုပြနေမှာတော့ဟိုလိုငိုပြီးပေါ့ဦးစင်းကိုယ်တိုင်ကြုံမှုလို့ပြောတာကိုမေးတယောက်သေးနေတာလေခက်ရှင်းပြောဆိုကွယ်လွန်တာပေါ့နော်ကိုကစာဖုံးပြင်ငိုပြနေကြည့်ပါလားဘသူ့ကိုဦးစင်းတို့ကချော့လို့ရတော့မလဲဘသူ့နှင်သိမ့်ပေးလို့ရတော့မလဲအမေကကွယ်လွန်သွားပြီဒါကြောင့်ကွယ်လွန်သွားတဲ့အမေတွေကုသိုလ်လုပ်ပြီးတော့မျှဝေဖို့တော့ငါတို့တောင်းဝန်အဲ့လိုပြောတဲ့ပုဂ္ဂိုလ်တယောက်ရဲ့စိတ်ထဲမှာနာကျင်မှုရှိကောင်းရှိလိမ့်မယ်ဒါပေမဲ့အသံမှာနာကျင်မှုမပါရဘူးသူတော်ကောင်းဆိုတဲ့လူတယောက်ဖြစ်ဖို့ကတော်တော်ခက်ခဲပါတယ်လူရောမှာဖြစ်ဖို့လွယ်လွယ်လေးဆက်ထားလိုက်အောင်မယ်အခုစလို့ယုံကြည်အောင်တော်တော်လုပ်ရတာနော်အဲ့မဲ့မတက်ခံတင်တဲ့မတက်စီကြုံလားလွယ်လွယ်လေးပဲတင်တဲ့တက်အောင်တော့ဆိုလုပ်ရတာကုသိုလ်ရဲ့အကြောင်းတရားဆိုတာအကျိုးပေးဖို့လည်းတော်တော်ကိုစွယူရတာ
အဲ့ဒါကြောင့်ဘုရားသာလောကရံကြီးခေါ်မှာပေါ့နော်လောကရံတရား၈ပါးနဲ့တွေ့ကြုံတဲ့ခါမှာတော့မှမတုံလို့တဲ့ပုဂ္ဂိုလ်ဆိုတာတော့ဖရာရဟန္တာပဲရှိတာပါဦးဇင်းတို့ကတော့ဘုသူဇင်ဒါပေမဲ့အဓိပတိပါစေဘတော့နောက်မဆုံးနဲ့ never give up ဆိုတာထားပြောတာဘတော့မရှော့မပေးဘူးလုံးစားရှိတာလောက်ပါကြုံတွေ့နေရတဲ့ဒုက္ခအလုံးကခန္ဓာရှိတဲ့သဘောတွေကြုံတာကြီးပဲဒါပေမဲ့ဒါခန္ဓာရှိလို့ကြုံတာပဲလို့အဲ့လိုတော့မဟုတ်ဘူးဦးဇင်းတို့တစ်ခါကြာရင်ကိုယ့်ရဲ့ကုသိုလ်တရားနဲ့သူတို့ရဲ့ဒုက္ခကိုကိုလို့ရတတ်တယ်ကဲလို့ရတတ်တယ်ဒါပေမဲ့ကိုယ်မှဘာမှမရှိရင်တော့ကိုစရာမရှိဘူးကဲစရာမရှိဘူးဆိုပါစို့ဇနကမင်းသားသူ့အမေတားတယ်တားရမသွားပါနဲ့မလောက်ပါနဲ့အဲ့မတရားလောက်တာကိုတော့ဒါမခံနိုင်ဘူးလောက်ကိုလောရမှာလုံးမဲ့ကိစ္စတခုအမေကတားလို့မရဘူးဒါဆိုရင်သွားရှာပေးလိုက်တယ်ပစ္စည်းဥစ္စာတွေသွားစားသွားပြီဆိုအမေကငိုပြီးကြံခဲ့လို့မရဘူးကိုက support လုပ်ရတယ် support လုပ်တဲ့နေရာမှာကုသိုလ်နဲ့ support လုပ်ရတယ်အကုသိုလ်နဲ့လုပ်လို့မရဘူးသူသွားတာငိုပြီးနေရင်သူကပို့ဆိုးမှာပေါ့နော်အဲ့ဒါလေးကိုနားလည်အောင်လို့သိစေချင်ပါတယ်ဒါကြောင့်မို့အာသေဝနာမှာဒါနအာသေဝနာရှိမယ်သီလအာသေဝနာရှိမယ်ဘာဝနာအာသေဝနာရှိမယ်ဒါကတော့ဦးဇင်းတို့နေကောင်းချုပ်မှာပြောပြီးမယ်အခုဂေါရမဗုဒ္ဓဖြစ်လာမဲ့ပုံကိုတရားသူမိတာရှင်တဲ့ဘဝနဲ့ဗျာဒိရတာ confirm ဖြစ်တယ်ဆိုတာက strong ဖြစ်မှာတော်တန်ရုံကုသိုလ်နဲ့ဦးဇင်းတို့ဘဝ confirm ဘရောမှာကန်မပြေဘူးဒါကြောင့်မို့ confirm ပြန်လုပ်ပါအခုဗျာဒိရခြင်းအကြောင်းလေးနဲ့ကြည့်မယ်ပေါ့နော်ဒီလူသားစစ်စစ်ဖြစ်ခြင်းလူသားစစ်စစ်ဖြစ်ခြင်းဟုတ်တယ်သူမိတာရှင်သည်ဒီလူသားဖြစ်နေပါတယ်ပြီးတော့နှစ်ယောက်ျားဖြစ်ခြင်းယောက်ျားဖြစ်ခြင်းအဲ့ဒါကြည့်တော့ပြမျိုးသမီးဖြစ်နေလို့မရဘူးမျိုးသမီးတွေဗျာဒိမရဗျာဒိမရဆိုတာကဖះဖြစ်မဲ့ဆိုတဲ့ဗျာဒိကိုပြောတာနော်ဖះရဲ့ပါရမီဖြစ်မဲ့ဆိုတဲ့ဗျာဒိကတော့သူမိတာလည်းရတာပဲဟုတ်ပြီနော်သူမိတာကိုဗျာဒိမပေးခင်သူမိတာကိုရင်ပြောတာလေဒီမျိုးသမီးဟာလေးသိဉ္ဇနဲ့ကပါတဲ့ အလွန်ပါဒကပါဖြစ်တဲ့ချိန်မှာကတ္တဗဖះရှင်တော့ဂေါရမဖះဆိုဖွင့်လာလိမ့်မယ်အဲ့ဒီဂေါရမဖះလောင်းရဲ့ပါရမီဖြစ်ပဲရတော်တရားဆိုတဲ့နာမည်နဲ့ပေါ်လာလိမ့်မယ်ဗျာဒိရင်ပေးတာဒါပေမဲ့ဖះဖြစ်ဖို့အတွက်ဗျာဒိပေးတာမဟုတ်ဘူးနော်အခုကဖះဖြစ်ဖို့အတွက်ဗျာဒိပေးတာကိုပြောနေတာပြီးတော့နံပါတ်3တိဟေပတိတန်ဒီနေခြင်းဒါရေးကြည့်တယ်ဒီမှာလောဘဒေါသမောဟရှိတယ်အလောဘဒေါသမောဟရှိတယ်တမန်ဟိတ်ကိုလည်းတမန်အကြောင်းတရားနဲ့ဘဝထဲဝင်လာလို့မရဘူးတမန်အကြောင်းတရားနဲ့ဘဝထဲဝင်လာရင်တမန်အကျိုးပဲရလိမ့်မယ်ကုသိုလ်လုပ်တိုင်းတတိထားပါလို့ပြောတာနောက်ထပ်ဘဝမရှိဘူးမလို့ထင်တဲ့နောက်ထပ်ဘဝရှိသေးတယ်ဒီတစ်ခုပဲဘဝလည်းမထင်နဲ့ဦးဇင်းတော်ကသိစေချင်တာပေါ့နော်ဒီဘဝတစ်ခုပဲတန်ဖိုးမထားပါနဲ့ဘဝတိုင်းကိုတန်ဖိုးထားပါဘဝတိုင်းတန်ဖိုးထားတဲ့အတွက်ကိုကဘဝကိုတန်ဖိုးထားလိုက်တဲ့တပြိုင်တည်းကိုဘဝကိုတန်ဖိုးထားမယ်လို့လည်းအစဉ်ရှိနေလိမ့်မယ်ကိုယ်တန်ဖိုးမထားရင်တန်ဖိုးမထားတဲ့လူတဲ့ကိုရောက်သွားမှာပဲထုံးစံပေါ့ဗျာတန်ဖိုးမဲ့တဲ့ပစ္စည်းဟာတန်ဖိုးမဲ့တဲ့လူတွေရဲ့လက်ထက်ကိုရောက်တာပဲအဲ့တော့အဓိပတိပါပါစေတည်ရပြည့်တဲ့နေခြင်းဆိုတော့တည်ရဖြစ်ဖို့အတွက်အာလောဘပေးခြင်းကန့်ခြင်းရှိရမယ်အာဒေါသမေတ္တာမဖြစ်ရဘူးအာမောဟမတိပဲလုပ်တဲ့ပုဂ္ဂိုလ်ဖြစ်ရအောင်တနည်းအားဖြင့်ပြောဆိုရင် traditionally ပေါ့နော်မီယိုဖလာတိုင်လုပ်တဲ့ပုဂ္ဂိုလ်ဘာမှဖြစ်ရအောင်မီယိုဖလာတိုင်လုပ်တဲ့ပုဂ္ဂိုလ်ဒီမရှိဘူးဟေတုရှိတယ်မတူဘူးအာရမဏတူတူပဲသူလည်းဘုရားအောင်ပြုတာပဲလေတရားအောင်ပြုတာတန်ခါအောင်ပြုတာပဲပြီးတော့သူတို့လည်းပြောတယ်လေနိဗ္ဗာန်တပိစ္ဆောတို့နိဗ္ဗာန်အောင်ပြုပါလေသူမပြောဘူးလားပြောတယ်ဒါမှထပ်ဖို့ပေါ့အဲကြောင့်ဘဝဆိုတာရခဲ့ရင်နှိမ့်ကြတဲ့ဘဝကိုမရပါစေနဲ့ဒါအရေးကြီးတယ်ဟိတ်ကြောင့်ဘဝရတာမှန်ပေမဲ့အဓိပတိမပိုင်နှိမ့်သွားတတ်တယ်ဦးဇင်းတို့လုံနေတဲ့ကုသိုလ်ကြီးပေါ့နော်ခပ်ဖို့မလုပ်ပါနဲ့ပင်မခံပြီးမှရှာလို့ရလာတဲ့ပစ္စည်းတော်တန်လှူဖို့ဆိုတာမလွယ်ပါဘူးတကယ့်ကိုမလွယ်ပါဘူးဦးဇင်းတို့ယူတဲ့ပုံကိုမို့လို့နားလဲတာမဟုတ်ဘူးတ
တခါကျရင်ပေးဖို့ကြိုးစားတဲ့အခါမှာကိုယ်တိုင်ကြုံမှုတယ်များပေးခြင်းစိတ်မရှိတတ်ဘူး mystery อ่ะထုံးစံပေါ့တကယ်ဆိုလောဘဒါကြောင့်ပေးခြင်းကမ်းခြင်းဖို့ဆိုတာတော်တော်မလွယ်ဘူးမလွယ်တဲ့အလုပ်ကိုလုပ်တဲ့ပုံကိုတရားခပ်ပေါ်လုပ်တယ်ဆိုတာတော်တော်ညံပြင်းတာပဲအဲဒါခပ်ပေါ်မလုပ်ပါနဲ့ဘုရားတို့ပဋ္ဌာန်းသင်ပေးတဲ့ဆိုတာကလေကြားကောင်းရုံရုပ်ကောင်းရုံတွေလောက်တာမဟုတ်ဘူးဘဝထူထောင်တဲ့နေ့ပေးနေတာနောက်ထပ်ဘုရားတည်းဆိုနဲ့တွေ့ကြမှာလည်းတွေ့မယ်နောက်ထပ်ဒါမျိုးသင်ရကြမှာလည်းသင်ရမယ်ဘုရားခုသင်နေတယ်ဆိုတော့ပြောပြီးသားသင်စသင်ကြတဲ့ကတကယ်ကိုအားရပါရသင်ပေးတယ်ပြီးတော့အရင်ကသင်တာနဲ့မတူပါဘူးလို့နောက်တစ်ခါသင်ဖို့ဆိုမသိကြဘူးအာရှင်ဗျာမသင်တော့ဘူးလားမသိသေးတော့သင်မှာပေါ့ဒါပေမဲ့ who knows ကိုယ်တို့ကိုလို့တဲ့ခါမှာနောက်မဆုတ်ပါနဲ့တဲ့ဘုရားတိုက်တွန်းထားတယ်အေးဇေဝကိစ္စမတတ်တံကောဇင်ညာမရဏသူဝေကိုယ်တို့လှုပ်ချင်စိတ်ပေါက်လာပြီဆိုတာနဲ့နေရွှေ့ညရွှေ့မရွှေ့လိုက်ပါနဲ့တဲ့ဘာဖြစ်လို့ဆိုတော့အကြောင်းပြန်လာတယ်ကောဇင်ညာမရဏသူဝေတဲ့သူဝေစင်စစ်သမုတ်တကယ်တော့တဲ့မရဏသေခြင်းတရားကိုကောဘယ်သူကဇင်ညာသိနိုင်မှာလေတဲ့သေခြင်းတရားကိုဘယ်သူမှမသိနိုင်ဘူးတဲ့ဒါကြောင့်အေးဇေဝကိစ္စမှာတတ်ပါဒီနေ့လုံးမယ်လို့ဆွန့်ပြတတ်တာဒီနေ့ပြအောင်လုပ်ပါမနေ့ကမရှိပါနဲ့ကုသိုလ်ပြောတာပါအဲ့လိုလုပ်တဲ့အခါမှာဒီမှာဖျားလောင်းရဲ့ဘဝပေါ့နော်သူဖြတ်တန်းတာကိုဖျားလောင်းလူဖြစ်ရင်တည်ရပဲအစင်တန်နေတဲ့ထက်မှမပါဘူးကိုယ်ကလည်းမပါဘူးတရိษံဖြစ်တဲ့ဆိုတာမှန်လေညမရှိတဲ့တရိษံမဖြစ်ဘူးကြောက်မှာပါရှင်ဗျာရဲ့တရိษံဖြစ်တဲ့ဆိုမှတော့ညံပါလို့တရိษံဖြစ်တာဟုတ်လို့လားမေးလိမ့်မယ်မှန်တယ်မောဟဒီကနေ့မှမောဟကြောင့်သူကတရိษံဖြစ်ပြီမဲ့ဘဝကိုညံနဲ့တိဆောက်သွားတာဒါကြောင့်သူများမလုပ်နိုင်တဲ့လို့သူလုပ်တယ်ညောင်မဲဘဝနဲ့ကြည့်ကြည့်ငုံမဲဘဝနဲ့ကြည့်ကြည့်ဘာနဲ့ကြည့်ကြည့်ဗျာငုံတီးလေးသစ္စာဆိုပြသွားတာတန်တိပက္ခအပတနာတန်တိပါဒအဝိဇ္ဇနာမာတာပိတာဇာနိခန္ဓာဇာတဝေရပြိကမအမေလည်းရှိတယ်အဖေလည်းရှိတယ်ဒါပေမဲ့အမေအဖေကပြန်သွားပြီသစ္စာဆိုတာသူသစ္စာသိရုပ်ရှင်းတာပဲတန်တိပက္ခအပတနာတန်တိပါဒအဝိဇ္ဇနာသူမှတောင်းပန်ရှိတယ်မပြန်နိုင်ဘူးတဲ့ခြေထောက်ရှိတယ်မပြေးနိုင်ဘူးအမေဖေရှိတယ်ပြေးကုန်ပြီသူပဲကြံတယ်အဲ့စကားမှန်ရင်တော်မီကင်းပါစေလောက်သွားတာရှင်မြတ်ရဲ့ဒီစကားနဲ့ရပါမလားမှန်တာပေါ့တခါတည်းလောက်တဲ့အကြောင်းတရားနဲ့ပေါ်လာတဲ့အရာကိုတလို့မရဘူးအာသေဝနာအမျိုးသမီးဘဝနဲ့ဖျားစုပန်းခြင်းတဲ့ဖျားဖြစ်ခြင်းတဲ့ဆိုတဲ့စိတ်ချင်းကြတဲ့ကဘယ်တုန်းကမှသစ္စာဒီမူသမပြောခဲ့ဘူးဘယ်တုန်းကမှမူသမပြောရင်အာသေဝနာဘာဖြစ်လို့လဲအတိပတိတော့ဖျားဖြစ်ခြင်းတဲ့ဆန္ဒရှိတော့ဖျားတိုင်းဒီသစ္စာတရားကိုဟောတာဖြစ်တဲ့အတွက်မူသမပြောလို့မရဘူးချက်လုပ်ခဲ့တဲ့အတွက်အာသေဝနာသစ္စာလေးကရိုးရှင်းလေးပဲဒါကြောင့်မို့ဖျားလောင်းသစ္စာဆိုခဲ့တဲ့ဒီငုံမင်းဘဝနဲ့သစ္စာဆိုခဲ့တဲ့နေရကပ္ပတည်တည်၍မီးမလောင်ပါဘယ်လောက်စွမ်းလဲဆိုရှင်မြန်စွမ်းလို့လားထင်အောင်စွမ်းလားမစွမ်းလားမကြည့်နဲ့မသိရင်ကြည့်တာဟေတုအခုဒီဘဝမပြတ်သေးဘူးအဲ့ဒါဟေတုဆိုဘဝထအောင်လုပ်ပေးတာလောဘရှိတယ်ဒေါသရှိတယ်မောဟရှိတယ်အလောဘရှိတယ်အဒေါသရှိတယ်အမောဟရှိတယ်ဒါဘဝမပြတ်တော့ကြည့်တော့ပြီဟေတုကဘယ်လောက်စွမ်းလဲကြည့်အောင်နောင်လည်းဘဝရှိနေဦးမှာပဲအဲ့ဒါခပ်ပေါ်မလုပ်ပါနဲ့ကိုယ်တလို့ချင်းမတားပါနဲ့ချက်ချင်းလုပ်ပါအခုတရေပြည်နေဆိုတာနဲ့ပတ်သက်ဥစဉ်ပြောပြတာဘာဖြစ်လို့တရေဖြစ်တာလဲဆိုတော့လာမယ်နောက်ထပ်နော်ပြီးတော့နံပါတ်4တဲ့နံပါတ်4သေရှိထင်ရှားဖျားကိုဖူးမြင်ရခြင်းဖျားကိုဖူးရခြင်းဘုရားကိုဖူးရခြင်းလို့ပြောရင်ခဏကျရွှေဘုံဘုရားတော့ဖူးတယ်ထင်ပါမဟုတ်ဘူးနော်သေရှိထင်ရှားဘုရားကိုဖူးရခြင်းပြီးတော့
那边啊，也得那么也很事情，都没他说的也对吧？而且配，第二回嘛我都没对不嘞，要比呗，咱的文章里的多，今天你拿来没对不？没拿来没对不？他们是家底下好拿来，没对不？偏拿来没对不？啊，比如说这边个那偏的多啊，那场在几的，他叫都没对不？他叫都也对不完那呗，也对。现在也把别人眼皮先都拆了嘞，慢点，说对罢了。အခုဦးဇင်းတို့ဇောတိပါဠကပုံနာအခုဂေါရမဖေရကညာရီပိတ်ခဲ့တဲ့ယဟန်အစီတာအဲ့ဒီမက်ဒီယာဖေရလာသူကြတော့ယဟန်ခက်တာကသူတို့ရဲ့စိတ်တွေထူးဆန်းတာပေါ့နော်အဓိပတိတက်ပြီးတော့လောက်ခဲ့တဲ့စိတ်တွေကအဝေါ်စရာပဲသူကသူဖေရလောက်မသိဘူးဒါပေမဲ့လှူတန်းပိတ်ခဲ့တဲ့နေရာမှာတော့ပြပြတတ်တတ်လုပ်တယ်မြတ်စွာဘုရားရဲ့အမေခေါ်မှာပေါ့နော်မိတို့တော့ဂေါရမီကနေပြီးတော့ငါရဲ့သားအသားရည်တိတ်လှတာပဲအဲ့ဒီအသားရည်နဲ့လိုက်တဲ့သင်္ကန်းတွေလှူချင်တာအဲ့ဒါနဲ့ရွှေချီခေါ်မှာပေါ့နော်အဲ့ဒါသူကလည်းရက်တယ်သင်္ကန်းနှစ်စုံရရောနှစ်စုံရတဲ့အခါမှာတစုံကိုပဲဘုရားလှူခံတယ်တစုံကိုဘုရားလှူခံဘူးသံဃေဒိဏမပလံသံဃာကိုလှူရင်အကျိုးများတယ်ဒါကြောင့်သံဃေဂေါတမီဒေဂေါတမီသံဃာကိုလှူခက်တာကသံဃာလှူလို့သာပြောတာလှူလိုက်ပါပြီတဲ့ဘယ်သူမှထမလို့ရဘယ်သူမှလှူမခံဘူးရှင်သာရိပုတ္တရာနဲ့တင့်တော်တယ်ရှင်မောင်လန်နဲ့တင့်တော်တယ်ရှင်သာရိပုတ္တရာရှင်မောင်လန်ကိုမထားဘူးအဲကြားထဲမှာအဇိတရန်တွေကထလာတယ်သူထလှူခံတာသံဃာကိုစားပြုပုရုဇဉ်ဆိုတဲ့ပုဂ္ဂိုလ်ကလည်းခက်တော့ခက်သားဗျအပြည့်အရင်မြင်တာမလွယ်ဘူးတော့ကိုမလွယ်ဘူးဒါကြောင့်ကိုယ့်ရဲ့ပန်းဝန်းကျင်ကိုယ့်ရဲ့ဆွေမျိုးကိုယ့်ရဲ့အတိုင်းဝိုင်းအကုန်လုံးပုရုဇဉ်တွေနော်ဒါကြောင့်မို့မေတ္တာမပြတ်အောင်ပဲကြိုးစားပါမေတ္တာမပြတ်ဖို့အရေးကြီးတယ်မလွယ်ဘူးဒါကြောင့်အာသေဝနာကိုကျင့်တဲ့အခါမှာထပ်ပြောဖို့ပြောပြီးသားပြောကြတာပုပ္ပညင်ရှင်သာရိပုတ္တရာရှင်မောဂလန်တို့လိုပုဂ္ဂိုလ်တောင်မှထလှူမခံတဲ့သင်္ကန်းကိုဘာအဆင့်မှမရှိတဲ့ယဟန်ကထလှူခံရလားအဲ့ဒါနဲ့ဘုရားသိတာ哦ဘုရားဖြစ်ပြီး49ရဲ့မြောက်မှာနာမည်ကြီး၄ပါးလာလှူထားတဲ့တပိတ်ရှိတယ်တပိတ်က၄လုံးဖြစ်နေတဲ့အတွက်၄လုံးနဲ့ဆုံးခံလို့မကောင်းဘူးဒါကြောင့်မို့၄လုံးကိုဖိလိုက်တော့အနာရ4ရရှိတဲ့တပိတ်ဖြစ်နေတာအဲ့ဒီတပိတ်ကိုတဲ့ဘုရားကဒိဋ္ဌံနဲ့စစ်ကြောဟောလာအဆုံးကိုလွှတ်လိုက်တာပြန်ထွက်သွားတာပေါ့ဗျာအဲ့ဒါနဲ့တန်ခါပရိသတ်ကိုမရှိတယ်တဲ့ကဲဒီတပိတ်ကိုလိုက်ယူကြပွဲညံပြောတဲ့ပါဇက်တွေအကုန်ပိတ်သွားတာရှင်သာရိပုတ္တရာရှင်မောင်လန်လုံးမဟုတ်ဘူးလေသူတို့ကဘဝပြီးသွားပြီလေဟောယူပြီးတယ်အာဇိတယဟန်ဆိုတဲ့ပုဂ္ဂိုလ်မျက်စိတမိတ်ပဲချက်ချင်းရောက်လာတာအဲ့မှာပြောတယ်ဒီယဟန်တာမန်မဟုတ်ဘူးအရိမေတ္တယဖျားလောင်းဒါကြောင့်ယဟန်ဖြစ်ခြင်းဆိုတာဒါကြတော့သူမိတာပြောတာဖြစ်တဲ့အတွက်ယသိဖြစ်ခြင်းနော်ဒါကြောင့်အမြင်နဲ့ဘယ်မှမဆုံးဖြတ်ပါနဲ့အကြနဲ့ဘယ်မှမဆုံးဖြတ်ပါနဲ့အသိနဲ့ဆုံးဖြတ်ပါကိုယ်တို့ဖြစ်စေလားအကုသို့ဖြစ်စေလားအကုသို့ဖြစ်စေရင်မဆုံးဖြတ်နဲ့ကိုယ်တို့ဖြစ်စေရင်ဆုံးဖြတ်လိုက်အကုသို့ဖြစ်စေတယ်ဆိုရင်မေ့ထားလိုက်နော်ကံကိုမကျူးလွန်နဲ့ကံကိုကျူးလွန်ရင်ဟေတုကစောင့်နေတာနော်ဒါကြောင့်ယသိယံဖြစ်ခြင်းနံပါတ်6အပိညင်ရခြင်းကြောက်စရာပဲဒါလည်းအပိညင်ရဖို့တဲ့အခြေခံဒါပဲလေကြည့်ခဲ့ပဲဒီမှာပြောတယ်ဘလို့အပိညင်ရမှာလေအပိညင်ရခြင်းဟုတ်တယ်သူမေတ္တာရှင်သည်ဟာအပိညင်ရထားတယ်လို့ပဲခုနပြောခဲ့တဲ့အာဇိတယဟန်လည်းအပိညင်ရတာပဲပြီးတော့နံပါတ်9ဘုရားဖြစ်ယံဘုရားဖြစ်ယံတောင်းတခြင်းဘုရားဖြစ်ခြင်းရမှာပေါ့လေပြီးတော့နံပါတ်10ဘ
Pia Pian Sanda Biajin Sanda Bibian. To the Google neighbor Dandare. Again, Nate Ben at the Bido Sanda Bibiala. Bibia, neighbor Dandare. Pia Pichine, I'm a Sanda Bibia. A chair shitchen piece on my piare. Tamadi shit a chest checkale, Yami Bila, Mohopu, they were not. Can I go to Canada? Decided to doing it. Say Jango, Piena Jam, Madura, they were not yet. A swam be. Then a couple of Lobane, couple of Lobane. Now time boy, Dilo Doko, touch on the Dala. Not a boy, Dilo, 3 corner, you can pitch in the Dala. With Jibo. The one of my 3 quarter, money there, Pima. Now 10,000 with 3 on deck Kalama, you keep below 3 quarter with me. Lost school and Manchibo. Yoni Suni, the Pogo, she did a Kala. We don't. The other money Pina would gin 9 a chain man down to either Cora, ready, she blue. And then more a DVD Kudurego Cheba, the Karemo they were not a Tachalova. That may say good Shama Bion and all. A DVD so that Shabana Mobo, a good location. Never got a Ludocamian and Nakitchen, a meow, meow. I look at Toma meow. Tare Piame, who amused me Boan the video. To me, that she the pitted tea low what say my beyond Bude. Paya, ma, paya. Did I be Koya say Chema level? Nay, Bama neighbor. My beyond it, and Luciana be like National be like Babilosa, Aramanaka, young in a child the body. Seeing the Bogo to it, Chanta the Bogoria, Arjasia. Did I met Athenian Machida Bogo the other Athenian Shida Bogoria, Arjazia, Anna Meda Bogo, Anna Mezo, Anna Machida Bogo the other, Anna Shida Bogo, Arjazia, Pitade. Anariga Boat the Kitty Tambo Shela, Sandra to a top and pin Nayela Sura, to eat corn and Yan Shima, Pubino, Shara. Anambo, a deeply Sura, who beyond the Donna Joram Hokuno, a Jingasoi, Lure, the Wasian Luna watch Chandajina. A Chanda Mua, Yaduina Bane. But then it Suda be Chantanis Gababian. Kana Yajine, Kana order than another theatre Kama, Morium Najim, the Jimian. I look shall be Bioni Lumia will say. Shall be Bioni, Loda Loa, the owner by Peter, the Carlo line. Not a Carlo line, not a Carlo, the penny that way. But are the one people. Hobby now. I go Godama, Boja, Pilame. To the hour, say that Bibiana pitted to it. Kuduriga, Shamatuabo. I look Kudu, me at that being. Within the Tiao, Luri Biojari, the Bodama pitching Hobby, Gorama, Boda Pilam, Tumidayo. Boja, Bada, Domo, Paya, Yatalan, and a car children, Tiao. Gorama, Boda Pilame to the hour. Jete Maboa. Jete Maboa. Jete Maboa Sugrega, Jam Hobu. Hobino, Paramataka, they Piedonga, dipping a pialetema, to me that she they piede, Pino Narada pialetema, Sadila they piede, after that the pialetema swing, took the majete. Pino the data pialetema swing, to Mingla yete. Data Pialetema, those are Yeti. Piapin, Pian had read out of my Yeti. Kanji, Dajamo, Babizida Bawa, don't level. Lu a ye, Nanga a ye, Alon Sombido, Tadana ye never there be, singer one and the same Yapua, Toto Kakeva, Kuchila, the date Maboa, Piana Duda Maneno, Pido, Naga, Naboa. Naga number one. Naga no one, the shit out Gilao. Tumana Pialetema, Atula Nagami. Not a Piatu when we bet the Pialete. Atula Nagami. Shida. They should go to Mala, Malikala Nagamiali. Kala Naga Sudaga, 8 Yonidam, Hobu. 8 years one, Missy maybe 8 Yonidam Yoramo.
Kama gone pure. Katabapia, Puenwa baby. Nizra, Mima, Pia, Pimepi, and they tender come up on. Shuko, Mule. A young cousin, Kaku and Point baby. Konago, Point baby. A piano so ye shuko ashide. Any shuko boma. Shuko watcher, plans. Ha, Lubia, Pia Puena, Yan Laila. You are at a do a cadidive. Now, ten, who go to my Pia, women born, no? Tiramina Buane, Dr. Lare, Chang and Jare, those are Tinanigoma, those are at the Telemi Lude, some who can be a Shuko, Yore, Shuko Jare, Kalawan, ha, William Biqua, Lubi Mapia, Puma Queen on the who Adula Nagami and Naboa, Pia, Nesu. I'm the water, no, Pia Nesu, and then she like that. Only Gidi. Be a young go. Yeah, go. Tabe, lay attention a capa, the time Kalama, Jan Koboa. Arago, Palisagala, don't lava, David Gaya, Katie Viola. I'm a Bomaria, don't know about you and cannot order. Cannot order, don't know what you're mobile. Shall kill. A good young go wire, according to Pialetema, Wizida, sit down me boane, Shan with water. Mingla Pialetema, Turusi Pona, Tumida Pialetema, Ultra Pona. Those are Pialetema, sit down me, Poda Pialetema, Wizida, without Pialetema, to Datana. Peter Kawu than Pialetema, Kema, Kono Pialetema, Babeta, Katova Pialetema, Zoti Bala. That was Shemale, Zoti Bala Bonano, Chabubida. Tabi met Oziano, but won't change that. But what you know, take Joseph on it, that influence me. Pia Longa, Bona Boane, Willa Kede. Did I make Catava Pia Leve, Bona Boane, Willa, Catava Pia Pia. To your Pamontiman Shide, Bona Duiga, 8 times yard. 8 times yard of ya, to me a government mule. I am a piano about Pawanjam, Levuya, Pawanjam, Levu. But now, basic on Shinny, second machine do not do it, who you say that Janam the Jana Rabe. Tamathing again gone if you are Mabono Kadi Kara, Katizo, O Kara Loda, O Podelu. Tuma a me shide, peshide, a me hot paper missing a meal. And a mena people to only pobida, low treated. I'm a Luyandi. Catapia, they continue that. Kadikara Pona, Tinu the Mia. So the Bala Pona, low and continue. Piazo than Jaran and Mona. Papillo. Pona Jinu do, to what Ogo Canada born. Ita Chelsea of you, Ita Chelsea of you. So the Bala Bonaga. Either she the Mia. Do you think a Kadikara Ponajara? I don't know. And I got Pidoroli. And I can do see one shot a kama. The cake with the mass you assisted. That's a daughter by your holder, whole body. They put sit up your better. The only would deny it. The Ugo, Juduaba, San, the vision the people no. Somehow, because only a disease and disabled. I do. If she ma, Ugo, deny it. A cookie don't look no. Louis, you are, Owen. Luba so that I don't know that. I get it got Bona the Chelsea have to get that diale. Cataba here needed Jonia, Muyunia. Arane Shimia, Pia, Lumelu, Mishibu, Lalo, Milima, no. Peter Muyunia, Shamini Lumia, Lalo, Mima, you are telling my Milma. Kadikara Pona, Tada Dia, Aima, Pompo, Sira Bono. Henriga Navy. Kadikara Bonaya, Piaji Mandiroli, Henriga Babalo Amid. Ainwavido, to Fala. Do you a minute Pialebe, Matabu? Abdulile, Henry, Palaloda Lane,
Chawa moyo nilo, tola quara, qua, fire thing a jimbe, kisamishigo qua. Ema a moda machida, woman. Kadikara, Pona, Nigger, India lebe, Kabadi the moment so good, let's show you on the young Kennedy. Tara diabo, no, Udo Loda. Elo Midradia count de Pona, the Igna Pona, Nea. Pialome, no, Pialome, Bounty, Chelsea, Abia. Balloon and Bilovia, Piazzi level. I saw the Panapona. The Kamia, don't come here. Now you're G2 Sine Kama. Pona do ye tongues and the Kua, through Comali, Sansuli de Shide. And Yan and Yoda Pipi, Manlima Pipi, the near Cusachi, through Connie Mali, Sansuli Lotade, A Sansu, Tom Chinavia, Piatana, Chicheve. Tavian Butuchida, Sodibala, Pona, Cody, Kadigara Pona, and Spoil. Me, Purumia Surumia the Gong, do the Minishi and Blacon. Sodibala Pona, 3 a same machine Gonga. Nano since she the Pogo ye 7 go sweater so rega to go messaga since she don't pure anatome. Me, I built the Nata, got a piazzi in Dua, Tiare Naki. Onara, point Piedwada. Twana look point Piedwada. No, the Kaja landlord go young, 9 that she need my leve, landman was circle and make on so on shipo, do the make on so on since she damn she done him, Sango. Madago, man and as I told me, Yaki. Obino, Da Yango Wama, now songa, Zoti Pala Bona. Obino, now turn Lu Mabua. Lu Mabua. You would have Pialetema, a Tidiwa Bona, now Jadijada Purano, a Piaring. Meha Pia Shimelo, Piade Bidwana. Pido Tobida Pialetemas and Azita Bona, Brumodramas of Pialetemas and Sadila, the tea, Piada di Pialetemas, Catapa Bona, Tiki Pialetema, and the me, Dua, Maboa. No? Pido Chadomboa, the Jamia, the Boa, the mother di Pialetema, the Jamin Pide, no mother di Pialetemas and Bellu, Sipping Pide. Pido, Bruma Pialetemazin, Chete mean, no? A chado moa, no? The Jaga, the Boa, the Lua, the Boa, being Chetega, the Boa. Flower sheep. Let's say baby. Ijili, let's say Lishia. Obina, let's say baby, let's say. Obina, we know Pianta Kama, could the Bona Labini, the Bona Bini, the Bona Bini, as you know, Pianta de Boy. I feel there's a lot. The Bona Bio Tianima, Piaga, Yazijua, Navy, or Muyami with Wama. As a Yazijuma, Pia, Nirogo. As a Baloma, Pia Puzwama. At the Bona Binia, Pia Puzora Pue, it also Omariga, the Bone Zidi, where lovely Shiba. No? As when the bomb la been in the air. Pia, Doro Mesro, who's away load up on, no? Obi, any Pia ga could Nasanet, Lee Carvet, Pianadria. Pedrima living in the Cabate. Doesn't this is of Valoda, eh? You know, the Bona Bini Bido, or the Samola Bini Pia Leda, no? Wasn't to do a mazan. They see that way. And the Pecola Ome. Zamon la Bini, the way on Baba. Why send you Madwane? The way on Baba. Palmas of Yaziame. No? Arado, shown Hala. The way I did over on Uzenubo. Zindu was asked from 2 or the Lego will be all of my Amachila. The say, Lee. I don't know. A lot of them, not a Lee Tamayana. Liga, do what the bar. Hobby now. Go to Madabatani, and send it. Peter to Biariaga, deep in Gravi. Eddie Kabama, Teningra, Medingra, Treningra, deep in Rasuro, Lee Subuena. Now, some when they pay Mama to a Biariara.
Shiga Winnet, the Ningara, Medingara, Taraningara, Don't Suma to Piade, Miao, Tuile, Matuigo. Obina, and you don't so tatella. The sun go, don't tell you, the sun is shit. Obina, the sun is shit so. A good Pia Bono, Korama Pia Bono. To John Kere, Conaden Jishime, Golden Jishime, Lady in a Kabata Shime. I did remember Pia Bomb, we kept the less of our benches and Tiago, no? They were not a kind of cook. Jamadua Bene, a DVD David located Kudu Kua. The Roma show me she wounds with our people. Say let's Sudana, yeah? No net, Sudana. Conadenche, Pido, Kudenche. Say no, the more Piade. Toa, leading in it, come out of it. Obina, I did remember Piadiabi and Namaso in Toa, Nasa Lisu at it. Parmin Biola, Pida. Man can a lot of Kugo, Mamma can allow him, Piano, to do it. Parmia, Pida, Pida. I go say ne, suit down their Kalama, Piabon, the day Nathan, Mara. The day Nathan, Mara. Conadenche Mama. Payam Miao, Payam Miao. Ajamo Man Depo a Chemishu, Man Chavi or Tia Chimbo, change an order. After Dubum Lebu, Piada Mali, do the Yam Dubu, the day Nathan, Mara. Pido Dudia, Golden Chima, Sunday, Shiton Kunata. Sunday, Shiton Kunata. Late in China, Kavada de Bima, and Nezomi. Nasanet, Shizu. Arago, Parliament, are they in the town, Nasanet Shisuba. Are they in Giadia? The town. Somia Ubia. Palida Yara. Tambo Daily. Product things that Tahataki, Pesata Tahatan is a Tabula. Obino. The town, Nasanet shit. Tambo de attack within Satwa. Yanisa, attack within Sa, product in Sa Tahataki. Pesata Tahatan in Namami, the other man. Tambo de attack within Sa, product in Sala. Pajojo Malandi. No? Gorama Paya, Captain de Kalama, Tuikere Paya Bombola. And your Tambo de attack within the daughter is a that they presented that Namami Tretama, Abagawa Luga, Ginga, Nanda Nebuda, Zina Zula. Ginga or Lutazumaka Pia, Pingham, Mambi me Gorama Pia Kilame, Bogo de Yao. Say Nesabi, Sudonda, no Nesabi, Sudonda, Ara, Suzuba, Nese, Denchine, Kapata Denchi. Jikaba, Baumia, so attention Baumia, or dreamer. Music, I felt what in a ball. 2 years and another pit about Jame, a D, but the Papilo 2 years and a time. Remember the pit are they were not that you can see, no? Are they were not. That's when ladies in the Maritime of Pian Twidaga, Nasan Lesu. Nasan Lake of a pen and 3 women, Parami, Pibula, Pide. That's a little palo for doing it. I was in Pianchiama, Machilumiabu. Gorama Pian Tama. Pian Piet Tibo, no? He do that tika, boa time, boa die. Libido, Chupidida, eh? Marudi, Gorama Pian Tavana, ma. She needed than Maromia for Jalan Tiago, Yoji on a Jinton and Pocodia pitted to it. Coromango, Tobaya, Jabari, doesn't know the good to Rigayo. Sandra, Chapin and Sheila, Mashila, Tadio Piachiame. Those are the Tana Shibare, Tila Shibare, Bawana,
ရှိပါတယ်အဲ့ဒီဒါနသီလဘာဝနာလောက်တိုင်းဒီဟေတုကြီးပဲနော်အဲ့ဒါတော့ဟေတုကြီးပဲဒါပေမဲ့အသိဉာဏ်မရှိတဲ့လောက်အသိဉာဏ်မရှိပဲလောက်တဲ့ပုဂ္ဂိုလ်လည်းဟေတုပဲအသိဉာဏ်ရှိပြီးလောက်တဲ့ပုဂ္ဂိုလ်လည်းဟေတုပဲဒါမှမဟုတ်အမြင့်ပြီးဆွဲဖို့လိုတယ်အဲ့ဆိုရင်အသိဉာဏ်ရှိရမယ်ပြီးတော့အဓိပတိတက်ရမယ်တခါတည်းမရဘူးထပ်လောက်ရမယ်ထပ်လောက်တဲ့နေရာမှာအသိရှိတဲ့ပုဂ္ဂိုလ်တွေကဒါနလုပ်ပြီးဆိုရင်ပတ္တိဒါနပတ္တာလူမောဒနာထပ်တယ်အဲ့ဒါအာယုံပို့ဆိုင်ရတယ်ကိုတော့အဲ့လိုအာယုံဆိုင်တဲ့အခါမှာအဓိပတိထက်ပါအဖြစ်ရှင်တဲ့ပြောကိုမေးထက်ပါအဓိပတိထက်တာဖြစ်ချင်တာပြောတာအာကုတုကိုတောင်မှတတပိကာတထာရဲ့ပြောင်းကျင်တယ်ဆိုတဲ့ပုံကိုတရားကိလေသာရမကုန်ခြင်းမူလားမလိမ့်ပါနဲ့နော်ကိုမလိမ့်ပါနဲ့ဖရာယဟန္တာများမျက်မှောက်ပြုရဖြစ်တဲ့နိဗ္ဗာန်ကိုရောက်ခြင်းအကြောင်းဖျားပါလို့ဤဆိုတာအပေါ်ယံစကားနဲ့ပြောတာဟာဟေတုတိတံပါဟေတုတစ်ခုတည်းနဲ့ကတော့ခုနကကောရမဖရာဖြတ်တန်းတဲ့ကာလဘလောက်ကြာမပြောက်သွားတာဟေတုတစ်ခုတည်းမဟုတ်ဘူးဒါပေမဲ့ဟေတုတစ်ခုတည်းနဲ့တာဥစဉ်သွားနေမယ်ဆိုရင်ကောရမဖရာလို့နောက်ထပ်ဖရာပေါင်းများစွာတွေ့လဲပြောဥစဉ်ဖြတ်မှာမဟုတ်ဘူးမှတ်မှလည်းမဟုတ်ဘူးထက်အဓိပတိဟုတ်ပြီနော်ဒါနလုပ်ပြီဥစဉ်ဒီလားမပါသေးဘူးဒါနလုပ်ပြီဘာကြောင့်လုပ်တာလဲ you have to know it ဒီကိုသိရမယ်အဓိပတိချက်မယ်ဝိမာန်တအဓိပတိဒါနဘာကြောင့်လုပ်တာလဲလောဘတတ်ဖို့အတွက်လောဘတတ်ဖို့အတွက်လို့သိထားရင်လောဘလုံးဝအဖြစ်မခံနဲ့အဲ့ဒါအဓိပတိပဲဟုတ်ပြီနော်လုံးဝဖြစ်မခံဘာဖြစ်လို့ဝရိယအားဆိုင်တယ်ဘာဖြစ်လို့စိတ်ကခိုင်ခံလို့အဲ့ဒီဝရိယတို့စိတ်တို့ကဘသူ့ကိုမိလဲဆိုရင်စန္ဒာဖြစ်ခြင်းတဲ့စန္ဒာကိုအဲကြောင့်မို့လောဘအဝင်မခံပါနဲ့ဟုတ်ပြီနော်ပတိဒါနအမြဝေတော့မယ်ဆိုရင်ဒါကလောဘနော်အမြဝေတော့မယ်ဆိုရင်ဦးဇင်းတို့ကကိုယ်ပြရမှာကိုကစီမနေပါနဲ့နိစရိယပတ္တနုမောဒနာကိုအမြဝေပြီးတော့ကိုယ့်ကိုယ်သာတို့ခေါ်တာပဲဖြစ်ဖြစ်သူများလှုပ်ထားတဲ့ကုသိုလ်တွေကိုသာတို့ခေါ်တာပဲဖြစ်ဖြစ်အဲ့ဒါမရှိပါစေတတိထားဖို့နော်ဒီပတိအတွက်ပြောနေတာဒီပတိအတွက်အောင်ပြီးတော့မှလည်းနိဗ္ဗာန်အောင်ပြီးဖို့အာရမဏမှာနိဗ္ဗာန်ပါတယ်ဟုတ်ပြီနော်သဗ္ဗေဓမ္မမနောဝိညာဏဓာတုယအာရမဏထူးထူးဆန်းဆန်းအာရမဏမှာနိဗ္ဗာန်ပါတယ်ဦးဇင်းတို့ရဲ့ညီမှန်းချက်တွေနိဗ္ဗာန်ဆိုတဲ့စကားပြောရင်အဲ့ဒီနိဗ္ဗာန်နဲ့ညီမျှတဲ့ဒီပတိရှိရမယ်အဲ့ဆိုရင်လုံးဝလောဘမရှိပါနဲ့လိုချင်လို့ပေးတာမဖြစ်စေနဲ့လွတ်ချင်လို့ပေးတာပဲဖြစ်စေဘယ်ကလွတ်ချင်တာလဲပြောတော့နိဗ္ဗာန်ပေါ့နော်ဒီမဲ့လောဘလွတ်ချင်တာဟုတ်တယ်နိဗ္ဗာန်ရဲ့စကားမှာပါပြီးသားနိဗ္ဗာန်ဘန်ဆိုတာဝါနာတဏှာကိုပြောတာတဏှာကလောဘပဲလောဘကနိမရှိတာလောဘမရှိမှနိဗ္ဗာန်ကိုရောက်ခြင်းအကြောင်းဖြစ်တယ်သူလည်းအဓိပတိစန္ဒမှန်မှန်သူများဆိုသလိုနိဗ္ဗာန်ရပေးစဟောလို့မရဘူးရောက်ကိုမရဘူးထပ်ပြောတယ်ဘာမှမနာနဲ့နော်ရောက်ကိုမရဘူးခပ်ပေါ်ပေါ်နဲ့တော့လို့ပဲနိဗ္ဗာန်ရမလားဗျပဲအလုတ်တောင်မှခပ်ပေါ်ပေါ်လို့တဲ့ပုဂ္ဂိုလ်ကအလုံးမပြတ်ကန်ကောင်းလောကီအလုတ်တောင်မှခပ်ပေါ်ပေါ်လို့တဲ့ပုဂ္ဂိုလ်တွေနေရာမရှိဘူးအဲ့ဒါကိုမလီသူတို့ကဒီပတိမတက်ပဲနဲ့ဒါနလာလို့နေတယ်ဆူတောင်းနေကြက်တော့ဆူတောင်းအာညောင်းမကောက်လို့ရှာပါပြတ်မှာနိဗ္ဗာန်မရဘူးအဒီပတိမပါဘဲနဲ့ဘတော့နိဗ္ဗာန်မရအောင်ဒါကြောင့်မို့သူများပြောတဲ့စကားကိုနားမကြောက်ပါနဲ့လုတ်တဲ့လို့တိကျဖို့ပဲလို့တယ်အဲဘာကြောင့်ဘာကိုဘယ်လိုလုပ်တယ်သိဖို့လိုတာပေါ့နော်ဒါအားလုံးဟိတ်တုတွေကြီးပဲနော်လောဘလည်းဟိတ်ပဲမစ္စယအိတ်တလည်းဟိတ်ပဲဒီဟိတ်တွေကိုသတ်ဖို့အတွက်ဒီလောက်လောက်ပါလားဒါကြောင့်ကိုဒါနလုပ်တဲ့အခါမှာဘယ်သူတွေပါပြောနားမကြောက်ပါနဲ့အထူးအဖြင့်ဒီလိုကာလတော်တော်ကိုကြောက်စရာကောင်းတယ်တော်တော်ကိုကြောက်စရာကောင်းတယ်ဒါကြောင့်မို့ဘဝမှာလေဒုက္ခပရိဒေဝဒုက္ခဒေါမနတာခေါ်တဲ့အပုဒုက္ခတွေကဘဝထဲမှာအမြဲတမ်းနေရာယူထားတယ်အဲ့ဒါအာရုံနဲ့ဥစဉ်လို့နှောက်ရှက်တာပဲဒါ
Dana lem look Nambu, Tilanam Son Nambu, Sabinam, Bonanam, Bonambu. As in any iron job, Kulome Kuduru, social Kamala. Alomoye, Kulobe Kudun, any iron, Chamala, me, Pogo. Now, a deeply Mapade Pogo, they are loaded lower, but all Mam can do. Macan are the one up, Checo, Mapibu, are the one up, Mapi, Sandra Ma, Tikudu, can be the Kuno levels of Missinane. Little Kamada deal, they know ma. The near of them woman, Mibu. Kamada did the neck Mali, can you the Bawaya, later Kama. No one, no one giant, big women can you see the low? Tudia Wama Bime, Tomo, Tadia Wama Bime, Tomo. A child doesn't much to be made with a can you see the Abia. Macon, the Agu the Lodo, a child doesn't much to be a case I'm a shoe. Kauna Lobby, a child doesn't much to be some Hodu, Hobo, Lord Hagoni. Also, by the Baro be my mamma. Papidole. Upeka ane kayin, Kane ane. Kane, Kane Mabuli. Who am a human I know a deep pharmacy. Tiga also women that dividend, Sana dividend, Kuchi. Sana the Gable, Kana, even Neighbor, Yochin. Neighbor Yochin, a town of Palace of Tibua, women that Madana Matila, Dana Parina Padano Borana. Da, Ahudo, Guinness or Neighbor Yochin, John May. She and I alone. Tumiana Dana lo neighbor Yagaba do go. Dana lo neighbor Yadu. Dana lo and neighbor Yagam, oh, Dana lo, Agudo that. Padana lo, Agudo that. Panano Modanalo, Agudo Dama, around neighbor Yagin John. Then you go and do for a Kamale. Kikala Chinia. Pashalumam Diva, Tadumako in Diva. Tadu Korekama, 8 am upon it. 8 am by Tadumako. No? Hanovi that I don't call it. A DVD Mapimas, no? That's when Dana low die, Padina low die, Padano more than a low die. Disabled Thomas me, Adan, Patikudola, are they or not? I think I do Mobu. Who is say kind camera, Kana low night ma that he do. I don't know that he gonna quarter, no? Not a lama dealer. Tila Mavadila Magalo, and the Bama is Sabia. Tila, you a jagaro. Amazon Dila, you a jaga. Rodago, Tapo. Roda, that was a bit of get up here. Tila, you'd have me up your name, hold the boo. We don't know me under the Charlie. That can be human. Luby man needed Rawa Alama, that can end it. No, that can be human. How come is human? Maybe Nebion Hara. Lou, yeah, Lou, no. Only, yes, and then but I'm a thing of him, yeah, I don't hang on him. And I would Tila, she that Pogo, Toda Gion Juzar. I look Gion Juzar, DVD, Santa, like she would do really. No, never Yogen is Agu to see them Pibudu, Santa, City Mayama, oh. You know, Agudos run to a thin in Mayama, or Santa Shion, Agudo Mandibule Ludi, and Santa Shidaga, Santa Libdi, Agudo Mandidaga, with Manda, Libdi. And then Yabu, Basana, Katidim, John Lare, Tamibiam one, and there's on the Messito, clever only, yeah. Hotly. To me, that Diana should have a John. What a time do I say? And there's on that shin of Docal. Paja Biona lays Rodi. Drowns at the young. To a Joa to a downside. Drowns so that Pogo ye, Tones and Alley, Sierra Wob and Lizia, Mashibu. Mashido Lee, Pia ye, Hope head Chama. Those are the one the Yari. He did not and can soon have your man. Pound Piani. Chidam Mashibu. As a sign sign, we do a lada. You are the one measuring followers of Piao Piad. Pian Piada Karan Karama, two are don't in the waters raw. To learning, nearly ashamed of the shame. Say, Tema, Mashibi made to look at Loga, and she be the Pietro in it. Udo do it on, not be my Bayman Bounty had here. Bayman Bounty did it, but they are not the Yayi. Who Bayman my Tony Nadia, she did it. Nadia,
ပေးမယ်ရှိတာမဟုတ်ဘူးလေအဲ့ဒါနဲ့အဲ့ဒီတရောင်းစားကိုလာပြောတယ်တဲ့မင်းမြင်သေပေးပါဟာဘာဖြစ်လို့ငါသေပေးရမှာတော့နတ်ပြည်မှာဗိမာန်ပေါင်းနေပြီဟာငါဘာကုသမှမလုပ်ဘူးအေးမင်းဟေတုကကိုမသိပေမဲ့ဟေတုကဟေတုပဲလေမင်းကနေတိုင်းရွာထဲကိုဖြတ်သွားတဲ့ခါမှာဖျားပြေဝန်ထက်မှာရှိနေတဲ့အမိုက်တွေကိုတွန်းသွားတယ်လို့ဖြစ်တဲ့တွေ့တဲ့အဲ့ဒါကုသိုလ်ရပြီးတော့ဗိမာန်ပေါင်းနေတာတဲ့အမလီဒီတောင်စားနောက်ဆိုရင်ဒီလမ်းပဲဖြတ်တာမဟုတ်ဘူးဇေဒီယုကပတ်ပြီးသွားတာဘာလို့ဆိုရင်သူတိသွားတယ်အော်ငါလောက်တဲ့အလောက်ကဘာမှတန်ဖို့မရှိဘူးထင်ပေမဲ့လို့တန်ဖို့သိကြီးမားပါလားဒါဆိုရင်ဘာလို့မလဲရှိသမျှမိုက်တွေပြောင်းအောင်လိုက်မယ်ဆိုလိုက်ပြစ်တာလေအဲ့ဒါနဲ့နေထိုင်နေဗိမာန်တိမဟုတ်တော့ပူကြီးလာတယ်ပြီးတော့ဗိမာန်ကလည်းပဲနေမလာဘူးမြင့်သွားတာသူတိုက်လေစိတ်ပါလည်းပါတိုက်လေကံကကောင်းလေကံကောင်းလေဘုံကမြင့်လေဖြစ်လာလေခုနလာပါခေါ်တဲ့လူတော်မှလိုက်လို့မပြီးတော့ကိုကလူလေလက်ချရှိတာပဲအဲ့ဒါတမက်စီတော့မကန်နိုင်ဘူးတောင်းဆိုဝင်လာတဲ့လေတခါရောတမက်စီချောင်းရောတမက်စီမေးရမှာယူတခြားမဟုတ်အဖာစာနာတော့ pay respect သူများရဲ့တတ်တာတရားကိုလေးစားဖို့တော့လိုတာပေါ့ဥစ္စာလို့ဒီအကြောင်းမှဆိုရင်ကိုယ်နေကိုအမြဲတမ်းပြောလို့ရှိတယ်သူများတွေကသိန်းကိုထောင်နဲ့တောင်းနဲ့ချီပြီးလှူတဲ့ဗိမာန်တွေရှိတယ်အနည်းဆုံးကိုယ်တတ်တာတရားသိန်းတန်တော့ထားတာသိန်းတန်ထားရင်လည်းတန်ဖို့ထားတာပေါ့သူများကမှသိန်းညာနဲ့ချီပြီးလှူသေးကြပဲကိုယ်မလှူဘူးဆိုတော့ခက်တိတယ်မလုပ်နဲ့လေဒါ pay respect ခေါ်တယ်လေးစားရင်မလုပ်တာလေဝေယဝိစာလက်အားမထားဘူးလက်ဆိုတာအားနေပိုကန်ဒီကန်ကန်ဖို့မဟုတ်ဘူးကုသိုလ်လုပ်နိုင်ဖို့အတွက်ကိုမပါလာတဲ့ကြော်ရွကတိတ်မာတယ်ဗျာဒါကြောင့်မာနနဲ့ပတ်သက်ပြီးပြောတဲ့အခါမှာပေါ့နော်ထွန်တုံးကိုမြူထားတဲ့မွေလိုပဲမွေဆိုတာပြောင်းထွန်တုံးကိုမြူလိုက်မှာတော့ဘလို့မှခွေလို့မရခေါက်လို့မရဒါကြောင့်မာနရဲ့ကင်းမှုကိုပြတာကအပအစာရနာကျောင်းထက်စောင်းဝင်တာနဲ့ဒီကျောင်းမှန်တယ်များတတ်တာတရားနဲ့လှူထားလို့ကျောင်းဆောင်ဖြစ်နေတာဒါကြောင့်အလှူရှင်ရဲ့တတ်တာတရားကိုလေးစားတဲ့အနေနဲ့မာနကင်းပါစေကြွားဝါနဲ့ကျောင်းကိုမလာပါနဲ့ကျောင်းလာခြင်းကြွားတဲ့စိတ်ကိုခြောက်ထားတယ်အခုမဟုတ်ဘူးလာကြတဲ့ကကြွားခြင်းတဲ့စိတ်ရှိနေရင်မလွယ်ဘူးဘာကြောင့်ဆိုရင်နိဗ္ဗာန်ကိုရည်မှန်းတဲ့အဓိပတိရှိတယ်ဆိုရင်ပြောတာပါအခုတော့ခင်းအောင်လုပ်တဲ့နေ့ဝေဝိစာဘာကြောင့်လုပ်တာလဲတတိကိုအတ္တမရှိမှဝေဝိစာလုပ်လို့ရတယ်အတ္တရှိရင်ဝေဝိစာလုပ်လို့မရဘူးဟာလူရှင်လေသူတို့လို့ပေါ့ငါအပိမခံနိုင်ဘူးဝိစာတစုံပေးသွားဘယ်တော့တန်ဖို့ရှိတယ်ထင်လို့လဲမဟဲ့ကုသိုလ်တဲ့ဝိစာကိုတန်ဖို့ထားတဲ့ပုဂ္ဂိုလ်ရဲ့စိတ်ထဲမှာအဓိပတိကုသိုလ်အဓိပတိတက်တဲ့ပုဂ္ဂိုလ်မဟုတ်ဘူးပစ္စည်းကိုအဓိပတိတက်နေတာအဓိပတိတက်တာပစ္စည်းကိုအဓိပတိတက်တာပါလို့လားဗျစန္ဒစေတဝိရိယဝိမာန်သားလေနန္တရားပဲရှိတာယူပမာလေယုတ်တရားရှိမှာဒါမဲ့ဦးဇင်းတို့ပမာလေအဲ့လိုမဟုတ်ဘူးနော်ဝိစာတွေပေသွားမှတိတ်ကြောက်တယ်ဒါကြောင့်အလှကြီးမလုပ်လေဟိုခက်ဆုပ်နဲ့ဝေါ်ပြီးတော့ကုသိုလ်တရားတော့ပါသူများထင်သေးတာကိုဂိမ်းမဆိုင်ပါနဲ့ကံထင်သေးမှယူစားကြည့်လိုက်အပ္ပစာနာမရှိတဲ့ပုဂ္ဂိုလ်ကိုမာနရောက်လာတဲ့အတွက်ကံကအထင်သေးပြီဒီကောင်ကလူလိမ္မာကွာလူရှိမှသာဟန်ဆောင်ပြီးတော့မာနကင်းအောင်ဆောင်နေတာဒါပေမဲ့သူရဲ့စိတ်ထဲမှာမာနရှိနေတယ်ဒီတို့ကသိတယ်ဗျလိမ်လို့မရနော်ပြီးတော့ဘာဝနာတော့လူရဲ့ပြောတာပေါ့နော်တရားထိုင်တာအကြည့်ပဲပြောတာတရားထိုင်တာခဏထားလိုက်မေတ္တာကရုဏာမုဒိတာဥပက္ခချင်းနဲ့မသိသေးသေးဘူးဦးဇင်းမေတ္တာလုံးအပြည့်မခံပါနဲ့အဲ့လိုလေ့ကျင့်ဟာအဓိပတိရှိတဲ့ပုံကိုလုံးတများရင်အာသေဝနာနော်ရှောမတွက်နဲ့ဒီမေတ္တာလည်းပဲပထမဇန်ဒုတိယဇန်တတိယဇန်စတုတ္ထဇန်ရစေနိုင်တယ်ဒေါသကင်းတဲ့ပုံကိုတယောက်ကအနာဂံနဲ့အရေးသွေးတူပဲ
ပြောတော့မလို့ပေါ့နော်မလို့ခိုင်းတာရအောင်လုပ်ပါမေတ္တာလုံးဝအပြည့်မခံပါနဲ့မိဘနဲ့သားသမီးကြားမှာလည်းမေတ္တာမပြည့်ဖို့အရေးကြီးပါတယ်ဆရာနဲ့တပည့်ကြားမှာလည်းမေတ္တာမပြည့်ဖို့အရေးကြီးပါတယ်တကယ်ချင်းကြားထဲမှာလည်းပဲမေတ္တာမပြည့်ဖို့အရေးကြီးပါတယ်အတွေးအခေါ်အယူဆဆိုတာသူနဲ့ပဲဆိုင်တာပါသူရဲ့အတွေးခေါ်ယူဆကိုမှီပြီးတော့အာရမဏအာယုံကပြောင်းတဲ့အတွက်ဟေတုအကုသိုလ်ဖြစ်မယ်ဆိုမတန်ပါဘူးဗျနော်သူအတွေးခေါ်သူယူဆသည်သူ့အတွက်ပဲဖြစ်ပါစေကိုယ့်အတွက်မဖြစ်ပါစေနဲ့တခုတော့ရှိတာပေါ့နော်သူရဲ့အတွေးခေါ်သူရဲ့ယူဆအလုံးဟာကုသိုလ်ဖြစ်မယ်ဆိုတော့ကိုယ့်အတွက်လည်းဖြစ်ပါစေပေါ့ဒါနဲ့ခုတ်တာကိုလည်းနဲ့သွားခံတာဒါရဲ့အပြစ်မဟုတ်ဘူးအကုသိုလ်နဲ့တုတ်ပြန်တာအကုသိုလ်ထပ်ဖြစ်တာသူရဲ့အပြစ်မဟုတ်ဘူးကိုယ့်ရဲ့အပြစ်ကိုယ်တိတိနဲ့သွားလုပ်တာလေလက်ဒီဆရာတော်တပည့်တယောက်ပြစ်ပေးတယ်လို့ပေါ့တပည့်နှစ်ယောက်ညင်းကြတယ်တယောက်ကသာသနာ6000လို့ပြောတယ်တယောက်ကသာသနာ9000ပေါ့နော်ဒါတော့လူတိုင်းတော်များသိတာပေါ့နော်တကယ်သာသနာ9000မကပါဘူးတရားပြောတဲ့စကားတိုင်းသီလသမာဓိပညာကိုကျင့်သုံးတဲ့ပုဂ္ဂိုလ်ရှိနေသေးတယ်၍သာသနာတော်မှာစေသုံးမှာမဟုတ်ပါဘူးဒါပေမဲ့သီလသမာဓိပညာကိုကျင့်သုံးတဲ့ပုဂ္ဂိုလ်ဒီနေ့မရှိရင်ဒီနေ့သာသနာကွယ်တာပဲဒါပြရစကားပေါ့နော်ဒါပေမဲ့လောကီဆရာတွေကတော့သာသနာ9000လို့ပြောကြတယ်ဒါတော့ဘုဒ္ဓတာပေါ့နော်အဲ့ဒါနဲ့တပည့်နှစ်ယောက်ညင်ကြခုံကြနဲ့ဆရာတော်စီရောက်လာတယ်တဲ့အဲ့ဒါနဲ့ဆရာတော်ကနေပြီးတော့6000သမားကိုအပြစ်မပေးဘဲနဲ့9000သမားကိုပြစ်ပေးတယ်တဲ့အဲ့ဒါနဲ့9000သမားပြောတာပေါ့အရှင်ဘုရားပြောမှားနေလို့ပြစ်ပေးတာလားမဟုတ်ဘူးမှန်လို့ပြစ်ပေးတာတဲ့ရှင်ဘုရားမှန်တဲ့ပုဂ္ဂိုလ်ပြစ်ပေးစရာမလိုဘူးလေဗျာမင်းကမှန်သေးတာနဲ့မှားတဲ့ပုဂ္ဂိုလ်သွားညင်တာအမှားတဲ့ဒီတိုင်းပဲအာကုသိုလ်စိတ်ဝင်နေတဲ့ပုဂ္ဂိုလ်တယောက်ရဲ့စကားကိုအာကုသိုလ်နဲ့သွားတော့ပြန်တာဟာကိုယ့်ရဲ့အမှားတဲ့ကိုပဲဒါမေတ္တာအားနဲ့တဲ့ပုဂ္ဂိုလ်တွေလောက်တာဒီလိုကိုယ်တိုင်မဖြစ်စေရဘူးဆိုတာမဖြစ်အောင်နေရမယ်လို့ပြောတာအဖြစ်မခံဘူးပြောတာမဟုတ်ဘူးဒီလိုလေဟောမဘုံမပါဘူးတူတူပဲဟုတ်မလားအတန်းနှလုံးမရှိတဲ့လူမထင်နဲ့ဗျအတန်းနှလုံးကြီးတဲ့လူကြီးနော်တယောက်တည်းဖြစ်တာမဟုတ်ဘူးလူတွေဖြစ်တဲ့ဆိုတာကမိသားစုတစုစာပဲဖြစ်တာဥစဉ်တော့မိသားစုတန်းဖြစ်နေတာကိုနဲ့သိသိမသိသိကိုသင်တန်းတက်တဲ့ပုဂ္ဂိုလ်လူတိုင်းသိတာမဟုတ်ဘူးဒါပေမဲ့လေသန္တရာမှာမျက်နှာမငယ်စေချင်ဘူးသန္တရာဆိုတာမြင်ရတာမဟုတ်ဘူးလေမမြင်ရတဲ့အခြေအနေတွေတော့မှဒီလားစိတ်ပူပေးနေရင်မြင်တဲ့အခြေအနေမှာဘယ်တော့စိတ်ပူနေမှန်းကြည့်ပေါ့နော်နှလုံးသားပူလို့ပျော်ကြီးဆိုရင်ဥစဉ်တော့နှလုံးသားအရင်ပျော်တော့ပြီတကယ်ပြောတာဒါပေမဲ့မေတ္တာနဲ့ကာပြရတယ်ကိုကအသက်ကြီးလို့လူကြီးတော့မဟုတ်ဘူးပေါ့နော်တော်များကိုယ်တည်းကြီးတဲ့လူကြီးပါဒါပေမဲ့ကိုတာဝန်ခံရတာကအတိကြီးတဲ့လူတယောက်နေတဲ့တာဝန်ခံရတာလေယဟန်ဟိုးဗျအဲ့ဆိုရင်ဘာပဲပြောမေတ္တာမကြီးပေမဲ့မေတ္တာကြီးချင်အောင်တော့ဆောင်းလိုက်ဘယ်သူမှအပြစ်မယူနဲ့ဟုတ်ပြီနော်အပြစ်မြင်စရာရှိလိမ့်မယ်အပြစ်မို့လို့အပြစ်မြင်တာပေါ့လို့တချို့ပြောလိမ့်မယ်မကောင်းတာမြင်တိုင်းမကောင်းတာတိုင်ဥစဉ်တော့ပြန်ပါလားဗျပြန်မေးကြည့်ပေါ့ကိုဒါကြောင့်မို့လူတွေကလေ reaction ကြောင့်ပြန်တုတ်ပြန်တဲ့အတွက်ကြောင့်ဟေတုအကြောင်းတရားတွေကမကောင်းပဲပြန်ဖြစ်သွားတာတနည်းပြောမယ်ဆိုရင်ဒေါသကိုမထိန်းနိုင်တာမင်းကဘာမို့လို့လဲကွာမင်းငါပြောစရာလိုလားကွာမလိုပါဘူးဗျပြောပါစေကြားရင်ကြားတယ်လို့ပေါ့နော်မြင်တယ်လို့ပေါ့လေ့ကျင့်လို့ပါအဲ့လိုလေ့ကျင့်လောက်တာများတာဒီမေတ္တာအာဒေါသဟေတုနော်အဲ့ဒီဟေတုကိုအတိတိတက်ပြီးတော့မှအာသိဝနာဒီနေ့တင်အာဒေဝနာပြောနေတာနော်လေ့ကျင့်လောက်တာဒီဘဝတစ်ခုတည်းမဟုတ်ဘူးဒီဘဝမှာပင်မခံပြီးကျင့်တာသံဃာအတွက်တတ်တာစီခြင်းအကြောင်းဆိုတာယုံထားလိုက်ဒါပေမဲ့ဒီဘဝမှာတော့မှဒီတော့ပြောနေတဲ့လူရှိတော့မှမလုပ်ရင်တော့မစင်စားနဲ့ပြောနောက်ဘဝကျပြောမဲ့လူရှိမှမထင်နဲ့တွန်းချမဲ့လူတွေကြီးပဲကန်ချမဲ့လူတွေကြီးပဲလက်ကိုဒီတိုင်းဆွဲမဲ့ထင်လို့လားဆွဲနှစ်သက်တဲ့လူရှိတယ်ဆွဲတင်မဲ့လူမထင်နဲ့နော်အဲ့ကြောင့်ကိုယ့်ဘက်ကပြင်ထားရတယ်ပြီးတော့ကရုဏာအစင်မြည်တဲ့လူတွေလောကမှာအများကြီးပါမြင်တာပဲဖြစ်ဖြစ်ကြားတာပဲဖြစ်ဖြစ်နှုံးသားနာကျင်တတ်ပါတယ်
long that national pokodia, Panema Kuzano, Levagu, and you know, Manaki, who's in a Gruna in Pubiad. Doka Mosando Assembly mu alo, a mere Gabazi, Sodura sending me, Pivazi bo, Shambia Dilo Boy on a Yala. Ah, the Yuvana. But my day out there, legend of Donga, Eddie day out the Mayan 90 men. Eddie day yago a champ you with now day yago, Gruna Wadakam, Eddie Deoga, a two Canada day. Go a legend of Mudida. Sanchiba. Bidem and Mudida. Same Bidapo Shilling. Shimia Medea thought I'd be same Bidapo. Eh, Mudida, Gona good. Medea thought be. Chanda Chiwa Pogo, Mudida Wama, Dano Tukane to Kamataka. Rode cook and the cool. Loka Mamagona with Chanda Bogo. And the Mudida Wama, the deal go there. Mobu, Raja Ubaka. Papilo Mudida Mabwadinazo. Magonda Lota Pogo de Yago, or Mudida Waji. Koda, Taidon, Chimo, the Bodun, one needed area. Muridas was not able to do it. I Murida, Eva, can so savvy sham no name, Luria, Bumadi Bandi. Akudo Lodago, Murina Bama, Ubaka, it took can do it to Lotan to Kama. Around Mobu, Mari, Evo, the Loban with Mavo, they can come on. Bumadi Bandi did it. Abudu Dwallam, not with the Vinoma. Murida Suraga. Say Chandara. Kuchan Mara, Kutu can jump on, no? Mangona Lobi Chana Pogoramo. I was in a Maria, Sada Thing, Tuda, to get electric stone chara, electric stone chara, Yali, they were not at the Argonili. They were not at the Argon, he do a down. He do a down in Donamo, who do the power, he do a shivita, Loba Moa shivita. Ajamo, Dana, Dila. Bawana, legend of the Kama. Mita Gruna Mudia of Loki Gura. Mina and Lisa Doganada, Malumiabu, Segumi, but Toma Miao, Ludio Sanide, and Nizavala, Kanchala, Panizama. Chenjam Pampa, Bayamle, Miabu, no Nara, Belly. Usunu do that how. Mia Manisa Doganada, Miabu, Tabime, Loki, Yano, Mita, Gruna, Mudida Opeka. The Chopoku looks in Obama, Lolo Mayabo. Talo Miabu. Look here, lonely Lavende. We don't let Yolo Miabuli, as a body. Kamataka, to Rodamia can, who can be. We don't say Tamatakushi. Macaunda looked Poco Dango. Was a maiden. Peter Buddha Yolo Miabo, no? So don't be the Shibale. Kamasuja Pa Sine. Pong Mammy. Child or lonely. To be near me, my soul. Luovia, a bit near me, to my show move, go show me. To a motor load of Bogodia. They had nothing to lose. Some Jose Mamma Shiro. That be me. Bama Meloda Bogodia, Jadega, Winai, some Jone. I don't know if you come over here. To me, I'm a deal, Ahudo, who I know China. We are looking at Boo. Amia Bully. Sounds of Nana, put a Saji Legina. Blue Nana, Blanc Namality. That man, Yora. To me, look the Agudo or the Chani, the Murida, wanted him on Babu. Obeka, Fido, Mida, a Tezali body, a Judom Hoba. Aja, Turuha, I could lonely that lonely better be. No, Boa Dreamer. So dead. Can a jugo, McCann, Jaya, Ba, Zine. I'm in love with the Jinjima. Giantly, Ninjadwa. As Aramanaja, so that I am Jabono, we are setting up here we am a pito. Lieutenant and TV. Meantime, Jardine, I only Tribiani Mesway. Pialama, Piape Pila Bamle. Horamana, don't get the Degabal, Car Sabido. Tibetan Lound on a Twitter to Doka Bide. Doka Bide a Chenama, Doka Matimbu, Mago Parami Pibin and Lieutenant. Yami water on a design belly, Maria
တကောင်ပြီးတကောင်ကူးနေကြတယ်အသက်ရှင်ပါစေတော့ဆိုပြီးတော့ဆန္ဒနဲ့ကဲပြီးထားတာကြောပေါ်နေတော့သွားတယ်မြောက်ပေါင်းတဲ့ချီပြီးဖြတ်တဲ့ကိစ္စခမနာပဲရှိပါမလဲဒါပေမဲ့လေအပေါ်တက်ခုံချအပေါ်တက်ခုံချလုပ်နေတာကဒေဝရလောင်အဲ့ဒီနေရာမှာဦးစင်းသားဆိုရင်လေခုံမလို့သိတာနဲ့ကြို့လွတ်လိုက်ပြီးသူ့ကြံခဲ့စိတ်တမ်းချင်းမတူဘူးအဲ့ကြောင့်အဓိပတိပွာတာဖြစ်တဲ့အတွက်ဦးစင်းတို့အမြဲတမ်းကြံခဲ့တာဦးစင်းတို့ကတုတ်ပြန်မယ်ဆိုတာကြီးပဲတုတ်ပြန်မယ်ဆိုတာကြီးပဲအဲ့ကြောင့်ခံရတာတရားတော့မဟုတ်ဘူးတချို့ဟာရတုတ်ပြန်တော့မရဘူးတုတ်ပြန်လိုက်တာနဲ့အခုတို့ဖြစ်မယ်ဆိုမလုပ်တာဦးပဲခါဦးသူ့ကန်တဲ့သူပေါ့လေငါပါရမီပဲဖြစ်ပါစေလုံးချင်တာတော့သူမတတ်လည်းငါသိမဲ့ကိစ္စအဲ့ဒါတော့လိုတော့မလိုဘူးပေါ့နော်လိုတော့မလိုဘူးဦးဇင်းတို့လည်းပဲကိုယ်တကယ်အနာကပ်ပြီးတော့ဒါနဲ့မူရတဲ့ပုံကမရှိသေးလို့ဒီလိုလေးကျဲနေတာပဲရှိသေးတာတကယ်ကြုံလာပြီဆိုရင်ဦးဇင်းမအာဒေဝနာခေါ်မှာပေါ့နော်အလေးချင်းတာအားနေပါတယ်တကယ်ကိုအားနေပါတယ်ဒါနနေတာဘာဝနာဆိုတာအခုမှကြာဖူးရောပုံစံဖြစ်နေတာအလေးချင်းတာအားနေတယ်အဲ့ကြောင့်ဒါနဆိုရင်လည်းပဲခပ်ပါပဲတကယ်ကိုပြောတာဒါကြောင့်မို့ခုသိနေတာပဲလေ့ကျင့်ကြပါတိုက်တွန်းပါတယ်လေ့ကျင့်ကြပါဒါနမနှဲပါစေနဲ့သီလမနှဲပါစေနဲ့ဘာဝနာမနှဲပါစေနဲ့ဘာဝနာထဲမှာလောကထဲမှာနေတဲ့ပုဂ္ဂိုလ်တယောက်လောကီရေးရတော့ခင်းလို့မရပါဘူးဒါကြောင့်မေတ္တာကရုဏာမုဒိတာဥပ္ပက္ခ၄လုံးကိုတော့အသက်ထက်ဆုံးသေးတဲ့ထိသုံးသွားပါအဲ့ဒါအာသေဝနာပဲအဲ့ဒါသုံးဖို့လည်းဘာလို့လဲဆိုရင်အာယုံတို့တယ်ဒီအာယုံတွေကကိုယ့်ရဲ့စိတ်ကိုပြောင်းလဲစေနိုင်မှာလားအဲ့ဒီအာယုံတွေကိုကိုယ်စိတ်နဲ့ပြောင်းပြစ်မှာလားမေးကြည့်ပါနော်တတိထားပါအခုတော့ဖြစ်မခံနဲ့ဦးဇင်းတို့တော်တော်လေးတွေးကြုံများလာပြီအရင်ကဘာမှမလုပ်ဘဲနဲ့နေတဲ့ကာလမှာလည်းပဲဆင်းတဲ့တွေးကြုံရတယ်အခုလုပ်တဲ့ကာလမှာလည်းပဲလုပ်တဲ့လိုက်ပေါ့နော်လောကရန်တရားဆိုတာကင်းလို့မှမရတာဗျာလောကရန်ကြုံတိုင်းသာအရှုံးပေးရမယ်ဆိုရင်ဗုဒ္ဓရဲ့သားတော်ပဲပြီးသားပါမလဲဗျာဒါကြောင့်မို့လေတိုက်တာများတဲ့အတွက်အဲ့ဒီလေရဲ့ဒဏ်ကိုခံနိုင်ဖို့အတွက်တိုက်ကိုဆောက်တာပါဂျပန်နိုင်ငံမှာဆိုရင်ငလျင်နှုတ်တာများတဲ့အတွက်ဒီငလျင်ဒဏ်ကိုခံနိုင်ဖို့အတွက်တိုက်ကိုသိသိကြတွက်ပြီးဆောက်တာပါဒီတိုင်းပါပဲဦးဇင်းတို့ရဲ့စိတ်တွေကိုလောကရန်တရားနဲ့တွေးကြုံတာများလာတာဖြစ်တဲ့အတွက်မေတ္တာကရုဏာမုဒိတာဥပ္ပက္ခကိုခိုင်မာအောင်ဆောက်ဖို့တော့လိုနေပြီခပ်ပေါ်တော့မလုပ်နဲ့ဗျမင်းတို့ကြောင့်ငါအခုတပြည့်တဲ့သွားမပြောနဲ့သူတို့ကြောင့်သာအခုတပြည့်ပြည့်ဆိုရင်ဦးဇင်းတို့လောကမှာအခုတပြည့်စရာအကြောင်းကိုမရှိတော့ဟုတ်ပြီနော်အဲ့ကြောင့်ဘသူကြောင့်ပဲဖြစ်ဖြစ်ဘုရားလောင်းရဲ့နီလန်တိုင်းအဓိပတိမပါဘဲနဲ့ဟေတုခေါ်တဲ့ကုသိုလ်မလုပ်ပါနဲ့အဓိပတိမပါဘဲနဲ့ဟေတုခေါ်တဲ့အကုသိုလ်ကိုမရှောင်ပါနဲ့အဓိပတိမပါဘဲနဲ့အကုသိုလ်ရှောင်ခဏပဲရှောင်တာအဓိပတိမပါနဲ့ကုသိုလ်လည်းခဏပဲလုပ်တာအဲ့ဆိုရင်အာဒေဝနာမဖြစ်ပါဘူးနော်တတိထဖို့ဟေတုနဲ့အဓိပတိနှစ်ခုပေါင်းလိုက်ရင်အာဒေဝနာဖြစ်ပေါ်ပါဘာမှခက်တာမဟုတ်ဘူးအာဒေဝနာကိုကန်တဲ့ပြောရင်အာစိတ်နှကံပေါ့နော်အဲ့ဒါဆိုရင်တော့မနေ့ခံကြရင်ကမ္မပစ္စည်းကိုဆိုရင်သင်ပေးမယ်အခုအဓိကအာဒေဝနာပြောတာကလှုပ်ရှားတဲ့အကြောင်းတရားတခုပျောက်သွားဆိုထုံးစံမရှိဘူးဆိုတဲ့အကြောင်းပြောပြတာပါနော်ရှင်ပြရင်ကံမပြောက်ဘူးဆိုရင်ကံကောင်းသိပြီပေါ့အဓိပတိမထက်တဲ့ကံမပြောက်ပေမဲ့မကောင်းဘူးဒါကြောင့်အဓိပတိထက်ရင်ကံကောင်းတယ်ဗျဒီတိုင်းပဲအဓိပတိဟာအာဟုသောတဲ့ထက်စန္ဒာဓိပတိဝိရိယဓိပတိစိတ်ဓာဓိပတိအာဟုသောတဲ့ထက်ကြီးအာဟုသောကြီးမားမားကိုပေးတာအဲ့ဒါလဲအာဘေဝနာပဲဗျနော်တတိထားဖို့ပါဆိုတော့ဒီမှာသင်တာပဲဖြစ်ဖြစ်ပဋ္ဌာန်းသင်တာပဲဖြစ်ဖြစ်သင်ကြားတာဒီကျင့်သုံးမှုတွေပါဘသူကမှအပြစ်တင်ဖို့မဟုတ်ပါဘူးငါတို့ကဘာပွဲရထားတာသူတို့ဘွဲရတယ်လို့ပြောတာဟာဘုန်းကြီးပဲမိပါမလဲဘုန်းကြီးသင်ပေးလို့စာရတဲ့ပုဂ္ဂိုလ်တယောက်ကမာနတက်နေမဟုတ်သေးဘူးလေဗျာအဲကြောင့်တကားတွေကိုတိုက်တွန်းခြင်းပါတယ်ပဋ္ဌာန်းသင်တာဒီမသိတာသိဖို့သိပြီးသားကိုကျင့်ဖို့ဘသူကမှထိခိုက်ဖို့မဟုတ်ပါဘူးအထူးအဖြင့်အာယုံကြောင့်ကိုယ့်ရဲ့စိတ်တွေအထိခိုက်မခံကြပါနဲ့နော်ခဏတာနေရတဲ့ကာလမှာအကုသိုလ်စုပြီးသွားမယ်စားကုသိုလ်ကိုစုသွားကြပါနော်ကုသိုလ်စုဖို့တဲ့နေတိုင်းစုပါဒါနကုသိုလ်သ
ဒီလားကုသိုလ်ဘာဝနာကုသိုလ်စုပြီးသွားပါဘသူကြောင့်မှအကုသိုလ်ဖြစ်မခံပါနဲ့ဒါပေမဲ့အားလုံးကြောင့်ကုသိုလ်ဖြစ်အောင်တော့ကြိုးစားနေထိုင်စီခြင်းပါတယ်နော်ဘဝဆိုတာပြောတော့လားမလွယ်ပါဘူးနော်တကယ်ကိုမလွယ်ပါဘူးလူရဲ့ထင်မှာပေါ့နော်အရှိကျွန်းတောင်ကျွန်းနောက်ကျွန်းမှာဆိုရင်အေဂျင့်မှာပဲလို့သူဘဝနဲ့သူကတော့ဘဝရဲ့ထုံးစံရလောကဓာတ်ကိုတွေးကြုံနေရမှာမှန်ပါပဲခန္ဓာမရှိတာအကောင်းဆုံးပါပဲဆိုလိုတာကကိလေသာကင်းလေးချမ်းသာလေးပါပဲเนาะဒါကြောင့်မို့တရားချစ်ခင်သူတော်စင်များမိမိတို့ဘဝရရှိစဉ်ကာလမှာဒါနကိုလည်းပဲများအောင်လုပ်ပါသီလကိုလည်းပဲမြဲအောင်ကြိုးစားပါဘာဝနာများကိုလည်းပဲပွားများနိုင်အောင်အထက်ထက်ကြိုးစားပါဟေတုအဓိပတိအာသေဝနာ3ခုပေါင်းလိုက်ပြီဆိုရင်တရားချစ်ခင်သူတော်စင်များတန်တာတဲ့နိဗ္ဗာန်ဆိုတဲ့ခီးလံကခဏလေးနဲ့ရောက်သွားနိုင်ပါတယ်။ကြောင့်လည်းပဲကြည်ကြံကြုံအားထုတ်နိုင်ကြပါစေ။နော်။အဲဒါကြောင့်သစ္စာလေးပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်နိုင်ကြပြီးတော့ဘုရားစာရှိတဲ့အရိယသူတော်ကောင်းများမြတ်မှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမြတ်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုဗုဒ္ဓသာသနာစိရံတေတတုသာဓုသာဓုသာဓုခဏလေးနော်မနေ့ကအကြောင်းလေးပဲဦးဇင်းချက်ပြောပြမယ်မနေ့ကဦးဇင်းတို့အားလုံးနားတဲ့ကြားတဲ့ပြောတာပေါ့နော်မပြောလို့လည်းမဖြစ်ပါဘူးဦးဇင်းတို့အာဟုသို့ဖြစ်နေတဲ့ချိန်မှာအာဟုသို့မဖြစ်အောင်ကုသို့လုပ်ဖြစ်အောင်ပေါ့နော်တိုက်တွန်းရတာပေါ့နော်ဒီနေ့ဦးဇင်းတို့ပဋ္ဌာန်းရေသန့်အလှူတော့ပေါ့နော်ဦးဇင်းတိုက်တွန်းလိုက်ပါတယ်တိုက်တွန်းလာတော့ဦးဇင်းတို့9နိုင်ခွဲလောက်ပေါ့ဒီနေ့ပြီးတဲ့အချိန်မှာဦးဇင်းတိုက်တွန်းတယ်အခုအလှူငွေပြည့်သွားပြီပြောရမှာပေါ့နော်လူငွေပြည့်သွားပြီဗျအောစရာပဲတိတ်မြန်တာဒါသတ္တတရားလည်းပါတာပေါ့နော်ပြီးတော့ကြုံတွေ့နေတဲ့ဒုက္ခကိုနောက်ထပ်မကြုံကျင်တာလည်းပါမှာပေါ့ဒီသင်္นานပြီးတနာရီ2နာရီတွင်းမှာကွာတော်တော်လေးကိုလှူရတာတွေ့ရတယ်အဲ့ဒါမှထူးထူးဆန်းဆန်းတယောက်ပေါ်လာတယ်ပေါ့နော်မြန်မြန်ပြည့်တာတော့လူချင်းတယောက်ကြောက်ပါသူကနေတော့စင်းစီကိုမစစ်ပို့လိုက်တယ်ရှင်ဗျာဘန်ကောက်ရှိလားတဲ့ပြီးတော့ဒေါ်လာ1000လှူခြင်းလို့ပါအဲ့ဒေါ်လာ1000လှူခြင်းပေါ်လာတယ်ပေါ့နော်အဲ့ဒါနဲ့အလှူငွေကမြန်မြန်ပြည့်သွားတယ်မနေ့ဖန်ကြံဦးစင်းတို့ဒီအဆောက်ရင်ဆောက်မယ်ပေါ့နော်ဒီခေါ်ထားပြီး contract ကိုမနေ့ဖန်ကြရင်နေရာကြည့်မယ်မြေကြည့်မယ်အဲ့ဒီအဆောက်အုံနာမည်ကိုယတနာကရကျောင်းတော်လို့နာမည်ပေးမှာပါဘာဖြစ်လို့ဆိုတော့ပဋ္ဌာန်းကိုအကြောင်းပြုပြီးပေါ်လာတာဖြစ်တဲ့အတွက်မြတ်စွာဘုရားကဗေဒမတရားတော်ကိုဆင်ခြင်တဲ့နေရာယတနာကရနတ်တွေဖန်ဆင်းတဲ့နေရာပေါ့နော်ယတနာကရအကြောင်းတော်ပြီးတော့ကျွန်တော်ပဋ္ဌာန်းကိုအကြောင်းပြုပြီးတော့ပေါ်လာတဲ့အရေးဖြစ်တဲ့အတွက်ပဋ္ဌာန်းရေသန့်အလှူတော်အလှူရှင်အားလုံးကိုကျွန်တော်ကပည့်တင်ပြီးတော့အဲ့အကြောင်းမှာကတ်ထားမှာပါနော်မနေ့ဖန်စပြီးတော့ကျွန်တော်မြေသန့်မှာပေါ့နော်ကံကောင်းတယ်ပြောရမှာမပြောဘဲထားရင်ဘလောက်ပဲတတ်တယ်တရားရှိဘယ်နေရာမှာလှူအမှန်မသိတဲ့ပုဂ္ဂိုလ်လည်းရှိကောင်းရှိနေတာပေါ့နော်ဒီလည်းနားလဲပါတယ်ခေတ်ကာလမှာမွေးလာတဲ့လူတယောက်ခင်နဲ့မဝေးပါဘူးတကယ် up to date ဖြစ်ပါတယ်ဘာပဲပြောပေါ့နော်ကြော်ညာလာဒီလိုပဲလူတွေဒီလောက်ခက်နေတဲ့ကြားထဲမှာဒါပြောစရာလားလို့တွေးကောင်းနဲ့တွေးမှာပါခက်နေလို့ပြောရတာဘာဖြစ်လို့ဆိုလူတွေကစိတ်ထဲမှာပေါ့နော်အကုသိုလ်ဘက်ကိုရောက်သွားမယ်အစားကုသိုလ်ဘက်ကိုပြန်ဆွဲယူရတယ်အကုသိုလ်မှာကြာရှည်နေတာဟာမိုက်တွင်နဲ့လို့ပြောတာပေါ့နော်ဒါကြောင့်ကုသိုလ်မှာကြာရှည်နေဖို့လိုအပ်ပါတယ်မပြောလို့လည်းမဖြစ်တဲ့အတွက်ဥစ္စာပြောဖို့ပြောရတာပါနော်ပြောခြင်းလုံးတော့မဟုတ်ပါဘူးဒါပေမဲ့ပြောလိုက်တာနဲ့တပြိုင်နက်
တရာတရားရှိတဲ့လူတွေကဝိုင်းလို့လိုက်တာဗျာဘယ်လိုပြောမလဲ24နိုင်မပြည့်ဘူးပေါ့နော်ပြည့်သွားပြီလူငွေလုံးဝပြည့်စုံပြည့်သွားပြီဦးဇင်းတို့ရေတန်းအလှလဲရတယ်လို့အဆောက်အုံလည်းရမယ်ပြီးတော့အဲ့ဒီရေအဆောက်အုံနဲ့ဦးဇင်းတို့ကျောင်းဒီလမ်းမကြီးနဲ့ပေါ့နော်ဆက်သွယ်မဲ့လမ်းအတွက်ပါရသွားတာလုံးဝပြည့်စုံသွားတယ်ပေါ့နော်ဒါအဲ့ပြောမယ်ဆိုရင် perfection ပဲဒါပါရမီပဲအဲ့တော့အလှရှင်ပုဂ္ဂိုလ်များလှူတာဒီဟေတုပါကိုယ့်ရဲ့အာရုံပြုရသည်နိဗ္ဗာန်ပဲဖြစ်ပါစေနိဗ္ဗာန်ရောက်ဖို့အတွက်အဓိပတိပါနော်ဆန္ဒမပါဘဲနဲ့မလုပ်ပါနဲ့ဒါမဲ့ဆန္ဒပါလို့လုပ်တယ်ဆိုတော့သိတာမှန်ပေမဲ့ဆန္ဒမရှိဘဲနဲ့နိဗ္ဗာန်ဖြစ်သွားလို့မရပါဘူးအဲဒါမို့ကိုလှူလိုက်တဲ့အလှူတစ်ခုဟာဒီเจ้าတော်ကြီးတည်ရှိနေသေးတယ်ရွေးမြေထက်ကရေအထွက်နေမှာပဲလေအဲ့ဒီရေအားလုံးဟာတောက်သုံးတဲ့လူတိုင်းရဲ့ခန္ဓာထဲဝင်သွားလိမ့်မယ်နော်တောက်တဲ့လူတိုင်းကျောင်းရောက်တာမှာတော့ဒီမတော့စရာအကြောင်းမရှိဘူးရေတန်းဆိုတာလုံးဝဝယ်စရာမလိုတော့ဘူးသူတို့ကျောင်းမှာဒါဒီမနေ့ကလှူလိုက်တဲ့လှူစားပေါ့နော်ရေတန်းဆိုတာဥစဉ်တို့ကျောင်းမြေကိုနင်းတာနဲ့တပြိုင်နက်ရေတန်းဆိုတာဝယ်စရာမလိုတော့ဘူးအလှရှင်ပုဂ္ဂိုလ်တွေရဲ့တွေ့တဲ့မှာလည်းပဲဘယ်သူပဲလာမလာကိုယ်စိတ်ထဲမှာလာမမတွေးပါနဲ့လှူထားတဲ့လှူတစ်ခုကနေတိုင်းရှင်သန်နေတယ်ဆိုတဲ့အတိလေးကိုမွေးယူပေးပါအဲ့ဒါအာသေးဝနာပဲအလှနဲတာများတာကိုထပ်တွေးပါနဲ့တွေးတာမတွေးတာကိုထပ်တွေးပေးပါနော်အဲ့ဆိုရင်သူတို့ကျောင်းမှာသင်တန်းတွေရှိတဲ့ကာလ100စက္ကန့်ရှိတဲ့ကာလအခုအေးပြီရောက်တော့မှာပေါ့နော်အဲ့ဒီအေးပြီကာလမှာသူတို့100စက္ကန့်ဖွင့်နိုင်မလားဆိုတာတော့မသိဘူးဒါပေမဲ့ဖွင့်နိုင်တော့ခဏထားမနေ့ကစပြီးတော့ဦးဇင်းတို့ plan ကိုချပြီးတော့စောင့်စပြီးတော့လုပ်မယ်ပေါ့နော်အဲ့အေးပြီကာလမှာဦးဇင်းတို့သင်တန်းဖွင့်နိုင်ရင်တော့ဒီရေကြီးကိုစောစီသုံးအောင်ပါပေါ့နော်ဒါပေမဲ့သင်တန်းမဖွင့်နိုင်ဘူးဆိုရင်တော့မှအเจ้าမှာသတင်းသုံးနေတဲ့သံဃာတော်များအချိန်တိုင်းတောက်သုံးနေပြီဆိုတာကိုသိဖို့ရပြီးတော့ဒီရေနဲ့ပတ်သက်ပြီးတရိษံလေးတွေတော်လေးအများရှိပါတယ်လူကတစ်ခွက်တော့မှဝါပြီမလို့တရိษံကတစ်စက်တော့ရင်ဝါပါတယ်နော်သူတို့ရဲ့ခန္ဓာတွေကိုငါတို့ရဲ့တန်ရှင်းတဲ့စေတနာနဲ့လုပ်ပြီးတဲ့ရေဝင်သွားပြီသူတို့အသက်ရှည်သွားပြီဆိုတော့အမြဲတမ်းတွေ့တာပါဒါဇီဝိတဒါနနော်အသက်လှူပေးတဲ့လူတစ်ခုပါအဲဒါလှူရှင်အလုံးကုသိုလ်နဲ့ပတ်သက်ပြီးမုဒိတာဘွားပေါ့တရားတယ်မဟုတ်ဘူးနော်သေတဲ့ထိမုဒိတာဘွားလိုက်ပါဒီလူမမဟုတ်ဘူးဘယ်အလှူမစို့ဒီလိုတွေးပြီးတော့မုဒိတာအမြဲတမ်းဘွားပေးပါငါလူတဲ့လူဟာဘယ်သူတွေအကျိုးရှိသွားပြီကောင်းလိုက်တာဒါပေမဲ့ငါရမယ့်အကျိုးကတော့အဓိပ္ပာယ်မှာတာဝိမာနတိတိအကုသိုလ်ကင်းဖို့အတွက်တာဖြစ်တယ်ဆိုတာမမေ့ပါဘူးကုသိုလ်မလို့ခြင်းပါနဲ့လောကတဲ့ကကုသိုလ်ဖြစ်ပြီးသားဒါပေမဲ့တာတပိကတထာယဆိုတဲ့စကားတိုင်းပေါ့နော်အကုသိုလ်ကင်းဖို့တော်တော်ခက်တယ်ဘာဖြစ်လို့အကုသိုလ်ကင်းခြင်းနဲ့စိတ်မရှိကြလို့အဲကြောင့်မို့အကုသိုလ်ကင်းခြင်းနဲ့ဆန္ဒနဲ့ရှိပါစေကုသိုလ်တွေထပ်ပွားနိုင်ပါစေနော်ဒါဝမ်းသာစရာတစ်ခုပေါ့နော်ဒါမနေ့ကတည်းကဒီချိန်ထိဆိုရင်24နိုင်ပေါ့နော်24နိုင်မပြည့်လိုက်ဘူး3-4နိုင်အတွင်းမှာပြည့်သွားတယ်အောစရာပါပဲအဲလိုသာဓုခေါ်ပါတယ်ဗျနော်ပြီးတော့လာကြည့်ပါအချိန်မရွေးလာကြည့်ပါဦးဇင်းတို့အခုလိုမျိုးပြောတာလေကိုယ်တည်းမဟုတ်ပါဘူးဗျာဦးဇင်းနဲ့ကျင့်တတ်တာပေါ့နော်ဘာဖြစ်ပြီးတော့ပြည့်စုံသွားတယ်ဒါတဲ့သံဃာတော်တွေကြိုက်တဲ့ဘုံမိုင်ဖွင့်ကြည့်လိုက်ဒါရေတမ်းမဟုတ်ရဲ့လားလို့မေးစရာမလိုပဲနဲ့တောက်လို့ရအောင်ဦးဇင်းလုပ်ပေးထားမှာဒါစင်ကာပူနိုင်ငံမှာလုပ်ပြီးတော့ပေါ့နော်စင်ကာပူနိုင်ငံတော့ရှင်တယ်ကြိုက်တဲ့ဘုံမိုင်ဖွင့်ကြည့်လိုက်ဒါတော့နိုင်ငံနေနဲ့ပေါ့နော်ဦးဇင်းတို့အကြောင်းမှဆိုရင်ဒီတိုင်းလေးလုပ်ပေးနိုင်တဲ့အတွက်ဦးဇင်းတို့ကျင့်တတ်တယ်ပေါ့နော်ဘာပဲပြောအခုစောက်နေစောက်တာလေကိုင်းနေမျက်နှာပြောတယ်ဒါငါတို့မဟုတ်ဘူးငါသိသွားမှာငါမရှိတဲ့နောက်ပိုင်းမှာမင်းတို့ကငါလုပ်ပေးနိုင်အောင်ဒါပေမဲ့ငါကြတော့ပစ္စည်းလဲရှားတယ်စောက်နေရှားတာလောရတာဖြစ်တဲ့အတွက်အချိန်ကြီးအများကြီးကြာတယ်လူတွေပြင်ပန်းတယ်မင်းတို့လည်းကြာရင်ပြင်ပန်းစရာမလိုဘူးဒါပေမဲ့တရားကိုတော့ဒီလိုမျိုးသိအောင်လုပ်ပေးဖို့အခုဦးဇင်းတို့စောက်နေစောက်ခဲ့တယ်ပြီးတော့လမ်းတွေဖောက်ခဲ့တယ်ပြီးတော့နေရာတွေလုပ်ပေးခဲ့တယ်ဆိုတော့ဦးဇင်းတို့တခုမှမပါပါဘူးဗျာဒါကြောင့်မို့ဖျားစာရတဲ့ရိယတော်ကောင်းတွေလုပ်တဲ့လုပ်ပေါ့နော်ပါရမီဆိုတာကိုယ့်အတွက်မဟုတ်ပါဘူးအများအတွက်လုပ်တာပါရှင်များရင်သူများအတွက်လုပ်တယ်ဆိုကိုယ့်အတွက်ကြံပါမလားလို့မေးပါလိမ့်မယ်လုပ်တဲ့ပုံကိုယ်တရားလက်ခဆိုကိုယ့်စီကိုရင်ရတာပါဘလောက်ပဲမိဘအတွက်ရွယ်
ပါသမီတွေရေးရွယ်ကိုရင်ရတာပါနော်သူတို့ရဲ့ကျင့်နှံမှုတွေကိုယ့်ရဲ့ကျင့်နှံမှုပါပဲသူတို့ရဲ့ဝမ်းသာမှုတွေကိုယ့်ရဲ့ဝမ်းသာမှုပါပဲသူတို့ရဲ့မူရိတာတွေကိုယ့်ရဲ့မူရိတာပဲဒါကြောင့်မို့သုံးဆောင်တဲ့ပုံကအားလုံးရဲ့စိတ်ကျင့်နှံမှုအားလုံးဟာကိုယ့်ရဲ့စိတ်ကျင့်နှံမှုတစ်ခုပါပဲနော်အဲ့ဒါဝမ်းသာရအောင်ပြောပြတာပါ1000လှူရှင်ကတော့သူကလှူရှင်နာမည်မသိစေချင်ဘူးလို့ပြောလို့ဦးဇင်းတို့မကြော်ညာပေးဘူးပေါ့နော်လှူရှင်နာမည်မသိစေချင်ဘူးတဲ့တကယ်ကို1000ချက်ချင်းလွှဲပေးတယ်ဗျာဒေါ်လာ1000လွှဲပေးတယ်ပေါ့နော်ဒါကြောင့်မို့အလှူကတော့ပြီးမှသွားပါပြီဒါကြောင့်ဒီနေ့ကစားပြီးတော့ရေလှူမရှိတော့ပါဘူးเนาะတခါတည်းပိတ်လိုက်ပါတယ်နောက်ထပ်မလှူပါနဲ့တော့ရပါပြီအားလုံးပြည့်စုံနေပါပြီပြီးတော့ဒီနေ့တို့ဒီနေ့သားများအားလုံးကိုလှူတဲ့အလှူတစ်ခုပြီးမြောက်သွားပြီဆိုတာကိုဝမ်းမြောက်စေဖို့အတွက်ဦးဇင်းကပြောပြတာပါเนาะအားလုံးဝမ်းမြောက်ဝမ်းသာနဲ့သာဓုခေါ်ကြပါပြီးတော့ဝမ်းမြောက်ဝမ်းသာနဲ့ကိုယ့်ရဲ့စိတ်ထဲမှာအမြဲတမ်းမူရိတာပွားနိုင်ကြပါစေเนาะကဲဟုတ်ပါပြီအားလုံးကျမ်းမာချမ်းသာကြပါစေ